deal, but I kind of commit. ဟုတ်ကဲ့ပါ။သုံးပါးတော့ဆိတ်ကူသဘောတူအများကြီးရှိတယ်။
ไอ้ตงมาพยาวตงมาตะลุงพวกอ่ะพี่แหละพยาวถ้าว่าพยาวลูกก่อนถ้าว่าพยาวลูกญาติมาลูกบอกให้เนาะอเนกเองหมดตรุฮีบรูลูกอ่ะเอโลฮีมลูกขอไล่ดาอัญญาเกงถ้าว่าพยาวญาติไม่รู้หมดเนาะอุ๊มาลิมยานเนี่ยเอาสิแหละแล้วมาทักเนี่ยเราเนี่ยเอาตะตะสิแล้วทักล่ะบาไปซะพี่แหละกูเรื่องเลยตะบัวตะเกร้อปอกกว่าเป็นบาสิแหละဒါပေမဲ့သူကလုံးဝဖတ်ဆက်ပြီးသားပြန်ခွဲလို့မရဘူးမခွဲပါစေနဲ့ပြန်ခွဲလို့မရဘူးဆိုတော့ပြောပြမယ်ဆရာရေတံမှုဒီမှာနှစ်ဘူးကိုယူလိုက်တယ်စလုံးထဲမှာလောင်းလိုက်တယ်လောင်းလိုက်ပြီးတော့မှရောသားလားမရောသားလားရောသားပါတယ်ဆိုတော့အေးလာသားနဲ့စမြန်နေစမြန်နေပြောမယ်ဒီပထမရေဘူးရဲရေဟုဒီစလုံးထဲမှာပြန်ရွေးပြီးတော့မှပြန်ထည့်ဒုတိယရေဘူးရဲရေတော့မှပါခိုင်းတယ်ดุริยาชีกูเน่โหละตู้เอ๋ยชีไปเปลี่ยนแท้อ่ะตู้ลงไม่ยากอ่ะไม่ยากหรอกมาผิดตัวไปเลยย้อนไปย้อนไปตู้ลงไม่ว่าเลยผิดตัวไอ้ในดาเมะดาเมะซะซะชีสะลงนี้มาไม่แท้กินว่ะตะตะสีออกล่ะหมอล่ะครับครับไปไอ้ในดาเมะลูกหยอกจ้าเนี่ยดูไม่มาลัดมาตัดเท็งมะยากินมาตะตะสีเลยลัดถ้าไล่นี้ซะเองมาผิดตัวไปเลยตู้ลงไม่ว่าตู้เอ๋ยใส่บุญจริงนี่ย้อนน้อได้ใส่กูตบอลูกဘုရားရှင်ကြီးဘုရားရှင်ပတ်ဆိုင်ပြီးတဘိုးတင်တဲ့အရာကိုလူမခွဲခွာစေနိုင်လို့ပြောတယ်ခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်ကလည်းအဲ့လိုတလုံးလို့ရတယ်တဲ့တဘာနဲ့တဘာနဲ့တအားချက်ယေရှုခရစ်တော်ကဒီလောကမှာလာတဲ့အချိန်မှာခမီးတော်ကိုဆုတောင်းတယ်ဆုတောင်းတယ်ဆိုတာတနည်းအားဖြင့်မပြောတာပဲစကားပြောတာတော့ပြမယ်နော်အဲ့တော့ပုံကိုတီးတန့်စီရှိလို့အဲ့လိုမျိုးပြောတာပဲတဘာရရနေ၃မျိုးခွဲပြီးအချင်းချင်းပြန်ပြောစရာရှိလားမရှိဘူး၃ခွဲမဟုတ်ဘူးအဲ့ဒါပဲပြမယ်နော်တမာကျန်းစာအဲ့ဒါကိုနားမလဲအတီယောငါးပုံအချင်းချင်းပတ်တီယောငါးပုံနောက်တစ်ခေါက်ဖတ်ရအောင်ဘာပြောလဲသို့ချင်းရဲ့ရောက်ပေမလားခမဲတော်ကခမဲတော်ကတရှိတော်မီတော်ကတဲ့အိမ်ကတော့မရှိဘူးသို့တော်ပါတော်ဒီတော်ပါအိမ်တော်ကြီးအဲ့ဘုံမတလုံးတော့ရတယ်တလုံးတော့ရတယ်တတ်တတ်စီမဟုတ်ဘူးဘုရားသုံးစုမဟုတ်ဘူးတဆူရဲတလုံးတော့ရတယ်စောနာလိုထိညာရသလိုပဲဗရိညင်ထိညာရဲဆိုတာဒီနေ့လူအခေါ်ပါခေါ်တာကျမ်းစာရဲအခေါ်ပါဗရိညင်ဖွဲ့ထားတယ်ပေါ့အဲ့ဘုရားအကြောင်းဒီနေ့ပြောပြအဲ့ဘုရားကိုဖန်ဆင်းရှင်ဘုရားလို့ပေါ့မြစ်တာရှင်လို့လည်းခေါ်တာပေါ့အဲ့ဘုရားဘယ်လိုဖန်ဆင်းလဲဆိုတော့ပြောပြတော့ဒီမှာဒါပါရုပ်လေยะทาลูเรียอาคันไหนมาชื่อเก๋าไหนมาชื่อกว่าดีอนาคตมาชื่อล่ะชื่อกูลูไรอ่ะยะทาได้มาชื่อแล้วไม่ยะทาอติยาลูเรียก็ยะทาตัดออกเหมือนสุเลยอาคันสุตุมันรู้ยาล่ะไม่เอาล่ะครับครับเดี๋ยวๆมา YouTube ยกชื่อจิ๊บล่ะจิ๊บจิ๊บชื่อโฟนเนี่ยโฟนเนี่ยพี่ๆကိုကိုနဲ့ရုပ်ရှင်ကြည့်ဘူးလားကြည့်ပါမယ်အမ timeline ဆိုတာသိလား timeline ဆိုရင်ရုပ်ရှင်အောက်မှာအစကလေးမြင်းချောင်းနဲ့လေရုပ်ရှင်ကြိုက်တဲ့နေရာမှာလို့ရတယ်ရွှေ့ရတာဒါရုပ်ရှင်ပါဆိုပါဆိုအဲ့အစကလေးကိုဒီမှာထားမယ်ဆိုတာရုပ်ရှင်ပဲနေရာမှာလေအစဒီကိုရွှေ့လိုက်မယ်ဆိုရင်လေဒီမှာရွှေ့လိုက်ရင်ဆိုကိုကြည့်ကျင်တဲ့အခန်းကိုရွှေ့လို့ရလားမရဘူးရပါတယ်အဲ့ဒါဘာဖြစ်လို့ဆိုတော့ဒါတော့အပြင်မှာရောက်နေလို့ကြည့်ရတယ်ရုပ်ရှင်ထဲမှာတရုပ်ဆောင်တွေဇက်ကောင်တွေသတ်သူတို့ရွေးချယ်လို့ရလားမရဘူးအထက်ဇက်ကောင်တွေကငါတို့အလဲခံပြမယ်ဆိုပြီးလုပ်လိုက်လို့ရလားမရဘူးကြီးစရာကောင်းလားမကောင်းလားကောင်းပါလေအရင်ရေးကြည့်ရတော့တရားသားမှာအပြင်းကကြိုက်တဲ့အခန်းကိုကြည့်လို့ရဒီကဘာကြီးကိုဖန်ဆင်းတာအခုလူသက်တမ်းပေါ့လူသက်တမ်းလူသက်တမ်းနှစ်ပေါင်း600လောက်ရှိတယ်အားလည်းအပြစ်လုပ်တဲ့အချိန်ကစပြီးတော့နှစ်ပေါင်း600ရှိသွားတယ်တော့ဘလော့ချ်အောင်လည်းမသိရဘူးဘူးမှမသိဘူးပြောပြမယ်နော်အဲ့တော့ရုပ်ရှင်တကားရဲ့ခါကြီးရုပ်ရှင်တကားရဲ့ဆိုနှစ်ပေါင်း6000 9000 8000လည်းဖြစ်မသိဘူးဘူးမှမသိဘူးဒီဟာကိုကဘာရဲ့လူသက်တမ်းရုပ်ရှင်တကားရဲ့ကိုသဘောထားကြည့်အရင်မရှိဘူးလားရုပ်ရှင်ရှင်ပါတယ်ဆော့ဆော့ချင်းအပိုင်းကိုဖွင့်လိုက်မယ်ဆိုလို့ရှိရင်လူသားတွေအစဘသူစီရောက်သွားမလဲအာရနဲ့ဒီပါတော့တခစ်ချင်းစီမောရှင်လို့နော်အေးလို့အီဒီအာအကိပီတကိဒီနေ့ဆရာတို့ကလည်းဘယ်တော့မှရှိတယ်ယထာတွေလွယ်တဲ့မှာရှိတယ်ပြောပြတာဘယ်သူမှကြည့်မလဲဆိုဘုရားသခင်ကကြည့်
မယ်တည်သွားမယ်မွေးလာမယ်တည်သွားမယ်မျိုးဆက်တွေခြံခဲ့မယ်ဟုတ်လားမဟုတ်လားဟုတ်ပါတယ်ဒီယထာတွေထဲမှာရှိရတဲ့ကရွေးချယ်ခွင့်မရှိဘူးဥပမာပြောပြဆရာကနေဘာလို့ဒီခေတ်မှာမွေးရလဲနောက်နှစ်ပေါင်း100တော့မှမွေးရမှာလို့ရွေးခွင့်ရလားမရပါဘူးတော့ငါလူငယ်တဲ့နှစ်ပေါင်း900တော့ကမွေးခဲ့ရင်ကောင်းသားပဲလို့ရွေးလို့ရလားမရပါဘူးယထာတွေထဲမှာရုပ်ရှင်ရိုက်တဲ့သူကဒါရိုက်တာပြောပြရအောင်ဒါရိုက်တာကဘယ်သူကဘယ်အခန်းမှာတရုပ်ဆောင်အောင်လဲဆိုအကုန်ရွေးရတာစစချင်းအခန်းထဲမှာပါခဲ့တော့နောက်ခန်းမှာပါမဖြစ်တော့ဘူးလေပါတော့ဘူးပြနားလေနော်နောက်ဆုံးမှာကဘာကြီးမှာဖြစ်သွားလိမ့်မယ်ဆုံးသွားလိမ့်မယ်ဆုံးတဲ့အချိန်ရောက်လာတရားရှင်ကလူသားအားလုံးကိုပြန်စီရင်တဲ့အချိန်ရောက်လာခဏလားဒီအောင်အချိန်လို့ခေါ်တယ်အချိန်ကိုလူကကြိုက်သလိုရွှေ့လို့ရလားရပါဘူးဘာလဲဆိုတော့သားတို့သမီးတို့ဆရာတို့အားလုံးကယထာတွေထဲမှာရောက်တယ်တနည်းအားဖြင့်ရုပ်ရှင်ကားရဲ့ကဘိုင်းတစားတွေမှာရောက်တယ်အပြင်အချီးရဲ့လူကတော့ကြိုက်သလိုစီမံလို့ရလားမရောက်လားရပါတယ်ကြိုက်သလိုစီမံလို့ရလူတွေအားလုံးကအချိန်ရဲ့သတ်မှတ်ချက်တွေမှာရှိတယ်ဒီကထားရဲမှာမရှိကြုံဒီဒီမှာရွှေ့ပြပါပြောလို့ရလားမရဘူးသူခင်နဲ့သူခင်နဲ့သွားသူငွေလာတော့ဖျားရှင်ရထားရထားရဲကဖျားလာရထားပြန်ဖျားတထားကအကုန်လုံးဖန်ဆင်းတာကြိုက်တဲ့တွဲထဲမှာခင်းဆက်ဆက်မှာဖျားရှင်ရထားရဲတွေဝင်အာရီဝါရှိတဲ့အချိန်မှာလေတကယ်တော့ပြောပြမယ်နော်ဒါဘာကိုပြောတာလဲပုံဆောင်ချက်ကိုပြောတာနားလေလားနားလေပါအချို့ကနားမလဲအဲ့ဒါဆရာရဲကျမတို့အားလုံးကရထားထဲမှာတကယ်ရောက်နေတာဥပမာပေးတာတကယ်တော့ဘယ်ထဲမှာရောက်နေရလဲ။ကဘာပေါ်မှာရောက်နေတာ။သူ့အချိန်ကာလကိုကရုပ်ရှင်ကြည့်သလိုပဲ။ဘုရားရှင်ကအပြင်မှာပဲ။အချိန်ဆိုတော့လူအားလုံးကအချိန်ရဲ့ကန့်သတ်တာခံရတယ်။ခေတ္တရဲ့ကန့်သတ်တာခံရတယ်။ဘုရားရှင်ကအချိန်ရဲ့အပြင်မှာရှိတာ။အဲ့ဒါမို့လို့အချိန်နဲ့ရှိရင်အကိုတို့ကဘယ်လိုခေါ်လဲဆိုယာယီလို့ခေါ်တယ်။သင်္ခါရဆိုတဲ့စကားနဲ့လည်းခေါ်တယ်။ယာယီလို့လည်းခေါ်တယ်။အပြင်မှာရှိရင်ထာဝရလို့ခေါ်တယ်။ထာဝရဆိုတာအချိန်ရဲ့ကန့်သတ်ခြင်းလုံးဝမခံရဘူး။အချိန်ဆိုတာမရှိဘူး။ချေရကန်တဲ့ကန်တဲ့ချက်တွေမှာတော့လူကမွေးလာတယ်တည်သွားတာရှိတာမရှိဘူးလားဘယ်ကနေစဖြစ်လာလဲဆိုတာရှိတယ်ဒီထားထဲမှာတော့ဘသူကမွေးလိုက်ဘယ်ကနေစဖြစ်လာလဲဒီနေ့တင်မောရီတွေ့တယ်တင်မောကဘသူကစတည်ဆုံးလိုက်လားအကုန်လုံးအစနဲ့အဆုံးနဲ့ရှိတာမရှိဘူးလားရှိပါတယ်ဒါပေမဲ့အချိန်ပြင်ပမှာထာဝရကာလမှာအစဆိုတာလည်းမရှိဘူးအဆုံးအချိန်ဆိုတာမရှိအစအဆုံးမရှိအချိန်ဆိုတာရှိလို့ဆရာတော်အသက်ကိုပြတ်လို့ရတယ်သာမန်နဲ့လေစလေးနဲ့စလေးနဲ့အမိဘနဲ့နဲ့စာနဲ့ဘယ်အချမ်းနေစာပြီးပတ်တာလဲအမိရဲ့ဝမ်းနဲ့ရည်ဝေးလာတဲ့အချမ်းနေစာပြီးပတ်တာအဲ့တော့အချိန်ဆိုတာဒီတိုင်းမှာရှိဒါပေမဲ့အချိန်ရဲ့ပြင်ပမှာရှိတဲ့အာတို့ကတတန်းဆိုတာလည်းမရှိဘူးအသက်ကြီးသွားဆိုတော့အသက်ငယ်တယ်ဆိုတာလည်းမရှိဘူးအဲ့ဒါထာဝရဘုရားပဲထာဝရဘုရားအရင်ကဘုရားကြီးမှာရှိလူကလေအချိန်နဲ့မှမွေးလာတော့အရာခက်တဲ့အချိန်နဲ့ပဲစဉ်းစားလူတိုင်းကအချိန်နဲ့မှဆိုအစရှိတယ်အဆုံးရှိတယ်အဲ့မလူကမိဖို့မရဘုရားဘုရားကစဖြစ်တာလုံးဝတော့လူနဲ့ဘုရားနဲ့သဘောတော်ပါလုံးဝမတူဘူးသူ့မှာဘာနဲ့တူလဲသလားဒီထဲမှာဒီထဲမှာထားရတော့ဆရာတို့ကဒီခေတ်ထဲမှာအသက်ရှင်နေဆိုတော့ဟောဒီကတွဲရမှာတရားရှင်ကလာတွေ့ရဆိုတော့ငကူနာပဲပြလာတွေ့လူကတော့အမေအဖေရှိတာမရှိဘူးလားဘယ်နဲ့နှစ်ရှိပြီမဆရာတို့နဲ့ဆက်ကုန်းရှိနဲ့ဆက်ကုန်းရှိပြီဘယ်သူကမွေးရဘယ်လိုဖြစ်လာတာဆရာတို့သိတယ်ဆရာဘုရားသခင်နဲ့တွေ့ရဆိုတော့ဘုရားသခင်ကိုမေးမယ်ဒီအတွဲထဲမှာတွေ့လို့ဘယ်နဲ့နှစ်ရှိပြီလဲဘုရားနဲ့ဆက်ဖြစ်လာတာဘုရားရှင်တို့ကရှင်ဆရာကောင်းလို့မကောင်းလားသူကဘယ်အတွဲထဲမှာမဆိုလာဝင်ပြီးတွေ့လို့ရတယ်ခင်ဆက်ဆက်သူတို့ကအသက်ဆိုတာအစဆိုတာမရှိဘူးအဆုံးဆိုတာမရှိဘူးအမေအဖေဆိုတာမရှိဘူးသူကဖန်ဆင်းချက်ဘုရားကဒီတော့တအားလို့တန်ရှင်တော်ဝင်ရောသုံးပါးရှိတယ်။အန်ဆင်းချင်းထောက်တော့ပြရတယ်။အဲ့ပုံကိုသုံးပါးတော့ဖြန်းစင်းလာ။ဒီရုပ်ရှင်ဇာတ်လမ်းကြီးကိုဆွဲရတာ။အစဆိုတော့လည်းမရှိဘူး။ဆိုလူကလေလူတဘောဥမာပြပြမယ်။တင်မောလူရင်းဘာလူရရနေကြည့်ချင်လာတဲ့တင်မောကြီးကပင်လေပြန်မှာသွားတယ်။သွားတဲ့အချိန်မှာဝီလာငါးတောင်ကတင်မောကိုကြည့်ပြီးတော့ပါ။ဒါလူတွေဘလို့တီချွင်လဲဆိုသူစဉ်းစားရင်စဉ်းစားလို့ရမလား။လုံးဝမရဘူး။လူနဲ့ဝီလာငါးနဲ့သဘောတဘောပါ။မတူဘူး။အဲ့လိုပဲလူကဘုရားကိုဘယ်လိုမှစဉ်းစားလို့မရဘူး။ဘာကြောင့်လဲဆိုတော့သဘောတဘာဝကတော့မတူဘူး။ဘုရားရှင်ကထာဝရကာလမှာအစလည်းမရှိဘူးအဆုံးလည်းအချိန်ဆိုတာမှမရှိတာ။အချိန်ဆိုတာဘာလဲဆိုတော့ပြဇာတ်တစ်ခုလိုပဲ။ဘုရားကဖန်ဆင်းတာအချိန်ဆိုတဲ့စနစ်ကိုပြန်ဖြတ်သိမ်းလို့လေ။ရတယ်ဘုရား။အချိန်မြွေးတာကိုအကုန်လုံးဖြတ်သိမ်းလိုက်လို့ရ
ီတော့တဲ့နေရာဘယ်တော့မှအသက်ဒီမကြီးတော့တဲ့နေရာခေါ်ထုတ်သွားလို့ရတယ်ဘယ်တော့မှမကြမ်းတော့မှာမဖြစ်တော့ဘူးအထာဝရကာလအဲ့ထာဝရဘုရားကိုဖန်ဆင်းခြင်းပေါ့သူစမ်းတာအဲ့ဖန်ဆင်းခြင်းအရအစွမ်းတည်းနဲ့ပြည့်စုံတာပဲမဟုတ်ဘူးဒီကိုယ်နဲ့ပြည့်စုံတာပဲမကောက်သူ့ဒီကိုယ်ကအကန့်အသတ်မဲ့ဘယ်သူမှတိုင်းတာလို့နေရာအဲ့ဒါပြင်သူ့ရဲ့နှလုံးသားကလည်းအကန့်အသတ်မဲ့မြစ်တာအင်မတန်မှမကုံနိုင်လုံးဝစစ်လို့မကုံနိုင်သမုဒ္ဒရာရေတော်မှတကယ်စစ်မယ်ဆိုစစ်လို့ကုံနိုင်တယ်တရားမြစ်တော်ဘယ်တော့မှမကုံနိုင်ဘူးတော့တော့အကန့်စင်းကြီးတို့ကခဏလေးခဏလေးခဏလေးအဲ့ဒါမဟုတ်မြင်ကြီးဝေးကလစီပြောတော့ပြောပြဆရာတို့တပါးအကြောင်းပြပါနေရဆရာတို့အားလုံးသိရတာနေရှိရသူပေးနာမှာဂျူပဲနှလုံးနဲ့နေပါပါမှာကိုဘူးဖြစ်တာပေါ့နေမပိုင်ရှင်းတော့အဲ့ဒါမူလာန်းဆင်းမှာစတင်တာနေဆိုတာရှိတယ်နေကိုဂျူရှင်းတော့မှာမလုပ်တာလေဟုတ်တယ်ပြောပြမယ်နော်ခဏလေးဗီဒီယိုပြောင်းလိုက်အဲ့ဒါမပြတော့အဲ့ဒါမြင်ကြည့်ဝင်မဟုတ်အဲ့ဒါပြောချင်ပြတယ်ဒီကြည့်ပြview จูชินออกมาไปไอ้เนี่ยบลาเราช่วยน่ะเนี่ยแล้วล่ะเสียรุ่นญาติมาก้าวมาอยู่ดิไฮเวย์ล่ะมาสู่ยางบอมมานี่เล่นตัวมาสู่ดิตนาอยู่กิโลเตียที่ไปมาอยู่เรมาဆိုလို့ရှိရင်ကီလို45ကို46ကိုပဲဖြစ်ဖြစ်ကီလိုတရားဆိုမြန်လားမမြန်ဘူးလားရှိတာနဲ့တော့ဘူးဆိုတော့အခုဒီနေရာတနာယူကီလို9000နဲ့မောင်းတာဟောအဲ့ဒီ9000နဲ့မောင်းတဲ့နေဦးတော့ရှောက်အကိုကလိုက်ပြီးကဘာကြီးလိုက်ပတ်နေတာအခုရက်နေတဲ့ကဘာကြီးကအရန်မြန်တဲ့အချိန်နဲ့သွားနေတာစဉ်းစားလို့တော့မရဘူးသူရွေးနေတာဒီကဒေဘောအတိဆိုတဲ့အကြောင်းပြောကြရလို့ဟာကနားမြင်ကြည့်ဝေးပေါ်ပြတယ်ဆိုတော့ပြပြလို့မနာဘာလို့ရွှေ့တာမသိဘူးလဲဆိုတော့ပြပြအခုမြို့ပတ်ရသားစီအခုဂျပန်ကတော့အကောင်းဆုံးပြန်ပြီးတော့လုံပေးဖို့ကူညီဖို့လုပ်နေတယ်ယထာတွေမြန်မာနိုင်ငံမှာလှုပ်လားမလှုပ်လားရှုပ်ဗီဒီယိုတွေပြေးဖို့တာမြင်ချင်တဲ့သားဆိုတော့အကောင်းလားမကောင်းလားခေါ်ပါတယ်ပါတရုတ်ပြည်မှာကြီးစံရထားကြီးစံရထားဆိုတော့ဘယ်လောက်ပြန်လဲကြီးစံလို့ပြန်တယ်အဲ့ကြီးစံရထားနဲ့သွားလို့ရှိရင်ရေတန်းဘူး sorry ရေတန်းဘူးနဲ့ဖန်ကွက်ကိုရှိအပြည့်ဖြစ်တာကစားမှမဖိတ်ကျွေးစီကိုထောင်လာလိုက်တယ်ဘေးလိုက်ထောင်မှာပေါ့မလဲကြဘာဖြစ်လို့လဲရထားကအရင်ကောင်းတော့မကောင်းဘူးလားဟုတ်ပါဘူးရွှေ့တာမရွှေ့ဘူးလားရွှေ့ရတာရွှေ့နေတယ်အမေရွှေ့တဲ့ဟာငြိမ်နေတော့တိကိုမတိရအောင်ရွှေ့လို့ရွှေ့နေမှာမသိဘူးကားလမ်းကောင်းရလေအတိုင်းပဲကားလမ်းမကောင်းတော့ခုံနေတိလားမသိဘူးလားသိပါပဲအရင်ကောင်းရင်သူကမတိရအောင်အဲ့အတိုင်းပဲအခုအကိုတို့ကဘာကြီးရွှေ့နေတဲ့အချိန်ကအင်မတန်ကြောက်ဖို့ကောင်းတဲ့အချိန်နဲ့ရွှေ့တိအောင်မှမသိဘူးဘာကြောင့်လဲအင်မတန်ငြိမ်ကျွေးအချိန်ရတယ်အရန်ချောမှုတွေအော်ပြရပါစေဒီနောက်ခုပြောပြအခုပြောပြနော်ဆောင်းလာနေနဲ့ပေါ်တာဒီစပွိုင်းလာရှိတာရှိရှိတာပမာဏစfind up ဒါအောင်ပါလို့ခေါ်လဲဆို Milky Way Galaxy လို့ခေါ်တယ်ဘယ်လိုခေါ်လဲ Milky Way Galaxy Galaxy ဆိုတာကျယ်စင်စုတန်းလို့ပြောတယ်မြန်မာလိုဘယ်လိုခေါ်လဲကျယ်စင်စုတန်းအဲ့ဒီကကျယ်စင်ဒီမှာကျယ်ရည်ပဲရှိနေတာမဟုတ်ဂျိုလီလည်းရှိတယ်။ဆောနာနေနဲ့ဂျိုလီရှိတာမရှိဘူးလား။ရှိပါတယ်။ဒီ Milky Way မှာပြောပြမယ်နော်။ဒီပုံမှာကျယ်ပေါင်းဘယ်လောက်ရှိလဲဆိုရှင်။တန်းထောင်ပေါင်း140,000လောက်တည်ရှိမယ်လို့ခန့်မှန်းတယ်။ဆိုတော့ဘဝပုံမှာဆက်ဆုံးလို့ရေးပေးပါမယ်။နော်။ English လုံးမှာ million ဆိုတာကတန်းတန်းဆိုပုံများ
ရှေ့မှာတက်ဆိုရင်အဲ့ဒါဘယ်လောက်လဲတန်တန်တန်အထောက်ဆိုရင်ပုံရဘယ်လောက်တက်တော့မလဲမီဒီယံဆိုရင်ပုံလုံးတက်တော့တယ်ပုံရဘယ်လောက်ပြသွားရည်လဲဘိုးလုံးအဲ့ဒါဆိုရင်တန်တစ်ထောင်အခုကတန်ထောင်ပေါင်း100ဆိုနောက်တော့ဘယ်လောက်တက်တော့မလဲ200ထပ်တော့နှလုံးပြောတာ200တော့ပြည့်တယ်။သူရနှလုံးထပ်တော့စင်ပြီလားဘယ်နှလုံးပြည့်သွားလဲ303လုံးတစ်ခါစီပုံမှန်ချလိုက်တော့ပါ3လုံးဟုတ်တယ်နော်အဲ့ဒီအခုမြင်နေတဲ့ပုံလေးမှာကျေပေါင်းမှာအဲ့လောက်အနည်းဆုံးအဲ့လောက်အများဆုံးအရှိရဒီထက်၄စားလည်းများတယ်အောက်မှာထည့်ရတာ၄နဲ့ကျန်တာ3ရေးပြတယ်တန်းထောင်ပေါင်း100လည်းဖြစ်နိုင်တယ်တန်းထောင်ပေါင်း400လည်းဖြစ်နိုင်တယ်အဲ့ရှာနောက်ပြီးအဲ့ဒီဒါကလည်းဆိုကျယ်နေတော့ကျယ်ဆိုရဲဟာဒီလိုဂျူတွေနဲ့ပါကွာဆိုအလင်းကိုထုတ်နိုင်တယ်ကျယ်ကအခုဂျူကဘာကြီးကအလင်းကိုထွက်လာတဘာဝအလင်းတော့သူမထွက်ဘူးလင်းမနေဘူးဒီအာကာသဆက်လာတာအမေကလင်းနေဟာဘယ်လောက်ရှိပြီးဂျူကဘယ်လောက်အောင်ရှိလဲဆိုလို့ရှိရင်ဂျူတွေကအလင်းမထွက်တဲ့ဟာတန်းထောင်ပေါင်း100ဆိုတော့ဟုတ်ကဲ့ကနန်းနဲ့တန်းတော့မပြရပါဘူး။အမှပြပြမယ်နော်။အကိုတို့တိရဲ့နေဆိုတာအဲ့ဒီကျဲတန်းထောင်ပေါင်း100 400ဂျာရှိရတဲ့ကျဲတွေကတလုံးပဲရှိတယ်။ဘမရှိလဲဆိုလို့ရှိရင်ဒါပန်ကဒလတ်နဲ့မတူဘူးလား။တူပါတယ်။အဲ့အဆက်ကလေးအပြောက်ကလေးဒီမှာမိနေအဆက်ကလေးတစ်စက်ကအဲ့ဒါနေပဲ။အဲ့နေကိုဂျူရှင်းတော့ဝိုင်းတာ။ဆောင်းတော့နေကမရွေ့နေဘူးလား။ရွေ့နေပါလေ။ရွေ့ရဆိုတာဒီမှာဒီပန်ကလိုဒလတ်တွေ့ရအဲ့လိုပဲကိုရိုနီယာရွေးနေတယ်။တနာယူဘယ်လောက်လုံးလဲကီလိုဝေါ5000ဘာရွေးနေ။ကျန်တဲ့နေရာလည်းတော့သူရွေးနေတယ်။အခုပြောတာနားလဲတော့ဒီအရေးကဘာကြီးလဲဆိုနီးစရာဘာမှမဟုတ်တော့ဘူးရဲ့မှာ။ကဘာဆိုတော့ဘာမှမဟုတ်တော့ဒါကျယ်စင်ဆူဒန်ဂလက်စီလို့ခေါ်တယ်အင်္ဂလိပ်။ကျယ်စင်ဆူဒန်အခုပဲရှိနေတယ်။အခုနော်ဒီတစ်ခုထဲမှာကျေပေါင်းများလားမများဘူးလားများပါတယ်လူတွေတယောက်နဲ့တယောက်နဲ့နေမှာမရှိဘူးလားရှိပါတယ်ဒီကျေစင်စုတိုင်းစုစုပေါင်းတော့တော့များတယ်ကျေပြီးပေါင်းနေတာဟာဘာလို့ခေါ်လဲဆိုတော့ Milky Way Galaxy လို့ခေါ်လိုက်အဲ့ဒါမိညာရှင်နေဒါဒီဘယ်လိုလုပ်သိလဲဆိုတော့ဒီကဘာနေကိုရိုးနေတဲ့ကဘာနေ American Beyond Food Vatican City လို့တော့အဲ့ဒီနိုင်ငံတွေကနေမှာသူကဘာလုပ်လဲဆိုအရာအပေါင်းနဲ့မှန်ပြောင်းနေတာကဘာဆိုအဆက်ကလေးတစ်ဆက်ပဲအကုန်လုံးလိုက်ကြည့်ပြီးတော့မှအကုန်လုံးပြန်ချဆွဲရတာဆက်ကြပါလားကလစီပုံပြအခုအကိုတို့သိရ Milky Way ဆောင်းတာပြရတော့ကျယ်ကြီးအများကြီးတော့အဲ့ Milky Way ဆိုတာဒီလေဟာတွေကဒီလိုတစ်ခုပဲအခုပြရတော့နောက်ထပ်အဲ့လိုဟာမျိုးတွေအများကြီးရှိသေးတယ်အမှအဲ့လိုမျိုးဂလက်ဆီပေါင်းကျယ်ကြီးအများကြီးပါတယ်ဒီလိုတစ်ခုဘာလို့ခေါ်တာလဲဂလက်ဆီလို့ခေါ်တာဒီဂလက်ဆီတစ်ခုချင်းစီကိုနာမည်လိုက်ပေးဖို့စူးစမ်းတယ်သိမှတ်မိကြရှင်အကိုတို့ရှိတဲ့ဂလက်ဆီကိုဘာလို့ခေါ်လဲMilky Way Galaxy ဘာ။အဲ့ Galaxy ဘာวะအခုဘလောက်တောင်တွေ့ရလဲဆိုတန်းထောင်ပေါင်း100တွေ့တာ။ 100 billion galaxy ။စัจ java လာကြီးကဘလောက်ကြီးလဲအဲ့လို Galaxy ဘာတန်းထောင်ပေါင်း100ဆိုများလားမများဘူးလား။များပါတယ်။အဲ့လို့များလို့တဲ့ Galaxy ကအကုန်မဟုတ်သေးဘူး။နောက်ထပ်အားကောင်းတဲ့ microscope တွေတွေ့နေတော့ဝေးနိုင်တယ်များဝေးအောင်ကြည့်။တန်းထောင်ပေါင်း100လည်းဖြစ်နေတယ်300လည်းဖြစ်နေတယ်ဘယ်သူမှမသိဘူး။စัจ java လာဘလောက်ကြီးလဲမသိဘူး။အခုပြောရတာနားလေလားအခုဒီနေရာနေတဘုံပဲပြန်ကြည့်တာ Milky Way ကိုပြန်ကြည့်တာ Milky Way ပြန်ပြဒါ Milky Way ဆိုတာဟာတခုပြန်ချဲလိုက်အမှနေတဲ့ကဘာဆိုရင်ဘယ်လောက်ပဲရှိရလဲအစကလေးတစ်စက်တော့ပဲရှိရတည်တည်လေးဟုတ်တယ်နော်ဘာကြီးကဘယ်လောက်ကျဲလဲအခုတို့ဂျူလူနဲ့လေဂျူလူနဲ့သူများရဲ့ဓာတ်ကဘာတွေပဲသွားအကြောင်းဘူးလားသွားပါရဲ့ဓာတ်ကဘာသွားရင်နောက်ဘယ်ဂျူအသွားများလဲလာတော့ကြည့်ပါဘယ်ဂျူသွားများလဲအင်ဂါဂျူသွားများတယ်အဲ့အင်ဂါဂျူနဲ့လာလာလို့ပါလို့ဆိုဘယ်ထဲမှာပဲရှိရတယ်နေရဲ့ပတ်လေဂျူရှင်လုံးသားမှာပဲရှိတာကျန်တဲ့ဘေးတွေသွားလာသွားဘူးဒီအရုပ်ကိုအောင်ဒီဘက်ထိတ်ကနေဒီဘက်ထိတ်ကိုသွားမယ်ဆိုအခုကားနဲ့လေရင်ပြရဘူးများလေရင်လေရင်များတယ်ပေါ့ကဘာပေါ်မှာအញ្ញံဆုံးကပါလဲဆိုတော့ဘယ်သူမှမထွေးနိုင်ဘူးအဲ့ဒါပါဆိုအလင်းရဲ့အလင်းရဲ့အញ្ញံတော့အလင်းလေအလင်းဘယ်လောက်ဉာဏ်လဲအခုကတည်းကလေရတာအမြင်
မင်းရပါလဲဆိုဒီမှာဆိုမြန်လုံးလို့အခုအခန်းထဲမှာဆရာပြောင်းနိုင် sorry မိချက်ကိုမိချက်လိုက်ပြီဆိုချက်ချင်းအားလုံးမမြင်ဘူးလားမြင်ပါတယ်ဘယ်လောက်မြင်လဲတိုင်းလို့ပြောတယ်ဒါပေမဲ့စက်ကြဝလာတွေမှာအဝေးကြီးဆိုတော့တိုင်းလို့ရအလင်းကဘယ်လောက်မြန်လဲဆိုတော့တစ်စက္ကန့်တစ်စက္ကန့်ဆိုအချိန်ကြာလားတူလားတူတယ်တစ်စက္ကန့်ပဲရှိတယ်အလင်းရဲ့အချိန်ကသွားနိုင်တဲ့ရင်မျိုးပေါ့နော်ဆရာတို့တစ်ခုခုလူတွေထွက်နိုင်ပြီဆိုပါဆိုအလင်းလောက်မြန်တယ်ထွက်နိုင်ပြီဆိုတစ်စက္ကန့်ပဲရှိတယ်ကဘာကို 7.5 ခုနှစ်ဂျိန်နဲ့တဝက်ပတ်လို့ရတစ်စက္ကန့်မြန်မှာကဘာကိုခုနှစ်ခါနဲ့တဝက်ပတ်ပြီးသွားတယ်ဘယ်လောက်မြန်လဲအလင်းကမြန်လားမမြန်ဘူးလားမြန်ပါတယ်ဘယ်လောက်မြန်တဲ့အချိန်ကသွားကြည့်ကြပါဒီဘက်တိတ်ဆုံးကနေဟိုဘက်တိတ်ဆုံးตวาจิเมย์ဆိုရင်အလောက်မြန်တဲ့အချိန်ကတော့လေနဲ့ဆိုတော့ထိုက်တော့လို့မရအလောက်မြန်တဲ့အချိန်ကသွားမယ်ဆိုအစံကတ်ပုံနှစ်စံကတ်ပုံတနာရီမဟုတ်တနည်းမဟုတ်နှစ်နည်းမဟုတ်နှစ်ပေါင်းကိုတသိန်းခွဲကနေနှစ်သိန်းလောက်ကြီးကြတယ်အလောက်မြန်တဲ့အချိန်ကသွားပေါ့ဘယ်သူကသွားနိုင်မလဲဘယ်မှာမသွားနိုင်ဘူးဘယ်ထိတ်ကလည်းဒီဘက်ထိတ်ရောက်ဒါတော့မှ Galaxy ဘယ်သူပဲရှိနေရလဲ Galaxy မှာဘယ်လောက်တွေ့ရလဲတန်းထောင်ပေါင်းတရာတွေ့ရတယ်အများကြီးတွေ့ရတယ်ကျယ်စင်စုတာအများကြီးရှိတယ်ဘုရားရှင်အဲ့လိုဖန်ဆင်းလာတယ်ကျယ်ဒီအများကြီးဖန်ဆင်းလာတယ်နေယူဖန်ဆင်းလာတယ်တစ်ခုနဲ့တစ်ခုနဲ့အကိုတို့နေတဲ့ကဘာကြီးကမတိုက်မိကြံတဲ့ဟာတွေတစ်ခုနဲ့တစ်ခုတိုက်တာရှိရှိပဲကျယ်ဒီကျွေရလို့ပေါ့ကျယ်ကျွေရမြင်ဘူးလားမြင်ပါလေအကိုတို့ကဘာကြီးကတိုက်မိပါဖြစ်ပြီလေဟမ်သာဒီပြေသွားရလားအရမ်းရတဲ့အချိန်နဲ့သွားရင်ကဘာနဲ့နေနေရအေးဆောင်းကပန်လာလို့ဒလတ်နဲ့သွားလို့ပြောရမလားဒီမြူကီဝေးရအေးဒလတ်ကဘယ်လောက်တောင်မြန်လဲဆိုတော့တစ်စက္ကန့်ကီလိုမီတာ6ဝါရောက်တယ်တစ်စက္ကန့်တော့အခုတစ်စက္ကန့်မျက်တော်ကားလာအခုကိုရိုဒီ Milky Way ကိုရိုအဲ့ဒီရဲ့မရှင်အဲ့ဒါလကကီလိုမီတာ6ဟာရောက်တယ်။အလောက်မြန်တဲ့အချိန်မှာလူတွေရှိတယ်။တရားရှင်ဖန်ဆင်းတာကဥကျင်းတယ်။အဲ့တော့ဘာလို့ခေါ်လဲဆိုတော့ဒုတိယကောင်းမြင်လို့ပထမကောင်းမြင်ဆိုတော့ဘာလဲဆိုတော့အခုဒီကဘာကြီးကနေအပေါ်တက်တဲ့တက်သွားဂျိုဒူးတွေတက်လာမြင်ဘူးလား။မြင်ပါတယ်။လေဒူးဆိုတာရှိတယ်။လေလေကဘာကိုဝန်းရံလာတယ်။နော်။မခါရမခါရကဘာဘာဘာဝင်ရတာလေလေဒီကောင်ဝင်ရတာလို့ကီလိုမီတာတရာတော့ရှိတယ်ဘယ်လောက်ရှိတယ်တော့အဲ့ဒါကိုသွားမယ်ဆိုတော့ပထမကောင်ကိုလေးမြန်နေပြန်နေဟာဂျူဒူးပြန်လာတော့ဒါကိုဘာလို့ပြန်လာလဲကြော်ပြီးတော့ပြန်လို့ဟုတ်တယ်နော်ဒါအကြည့်သွားတာအဲ့ဒုတိယကောင်ကိုဘယ်လောက်ကျယ်တယ်တွေ့လားကျယ်လားမကျယ်ဘူးလားကျယ်ပါလေရမ်းကျယ်တော့ဘယ်သူမှတိုက်တော့လို့မရအဆုံးလည်းဘူးမှမသိဘူးအဲ့ဒုတိယကောင်ကပြီးရင်တတိယကောင်ကိုဆိုတာရှိတယ်အမဘုရားခင်နေတတိယကောင်းကြီးဘလောက်ကြီးမှမသူမှမသိဒုတိယကောင်းကြီးထက်လည်းကြီးမှာဒုတိယကောင်းကြီးတော့ကြီးလုံးလားမကြီးလုံးလားကြီးလုံးပါပဲတတိယကောင်းကြီးကအားကြီးတယ်ဒီကျယ်ရီအားလုံးကဘုရားရှင်ရဲ့ရှိမှာသမုံးတရားသေးတော့လို့အခုကျမ်းစာမှာပါတယ်လေအာဗြဟံဘုရားပြောတာသင်ရဲ့မျိုးနွယ်ကိုတဲ့ကောင်းကြီးကျယ်ကိုလည်းများစီမယ်သမုံးတရားသေးတော့လို့လေဆရာတို့မြင်နိုင်တယ်ဆိုတော့ဘာပဲမြင်လာလဲနေနေရမြင်လားအခုပြောပြမယ်နော်ဒီမှာငါပြောပြနေပြလာမပြောဘူးတပါတယ်ဒီမှာတွေ့ရငါပြောပြနေတာကဘာလို့ငါပြောပြနေဟုတ်လားဟုတ်ဘူးဘာလို့ငါပြောပြဘယ်လောက်ရှိတယ်ကြည့်လို့ရလားမရဘူးလူကမြင်နေတာဘာမှမြင်တယ်အခုဒီမှာရှိဒီနားအောင်မြင်တယ်အဲ့လိုပဲကျဲဆိုတာအနီးနားဟာပဲလူရဲ့မျက်လုံးအာရုံရတဲ့လောက်ပဲမြင်တယ်ဒါမဲ့ကျဲဆိုတာညာလားမညာဘူးလားညာပါတယ်ညာများတော့အားကြီးတာတရားရဲ့ဒီအကောင်ကိုဘဝကြည့်လိုက်ဒါကိမဆရာဆောင်ဆန်းဆိုဒီမှာပန်းလေးပန်းပွင့်လေးအပင်လေးအရောင်ဆုံးပဲစိုက်တာတရားရှိခုပဲထားတာအရောင်ကိုဘူးကြည့်တယ်ဗျာနောက်အလူစိတ်လည်းအရန်စားဘလို့စားလဲတော့အစဘူးမှာပဲကဘာဦးချမ်းမှာဖိုင်တရားသခင်ကြီးကောင်းကင်နဲ့ဒီကောင်းကင်ကိုဖန်ဆင်းလိုက်တာတွေ့ရနော်ကောင်းရဲ့သုံးတက်သူနေတဲ့အိမ်တတိယကောင်းကင်ပုံလည်းဖန်ဆင်းတာဒါဒုတိယကောင်းကင်ပုံကြောင့်နေနေတော့ဒါပထမကောင်းကင်မြမကျန်းစာကောင်းကင်နဲ့မြေကြီးအင်္ဂလိပ်လိုဘူရင်ကြီးဘူ
တော့ကောင်းကင်များနဲ့မြေကြီးကိုပန်းစင်ကောင်းတဲ့သုံးသက်လုံးကိုပန်းစင်တယ်ပြီးမြေကြီးဆိုတာကလည်းကဘာလုံးကြီးကိုအခုဆရာတို့နေတဲ့ကဘာကိုပန်းစင်အဲ့ကဘာကိုပန်းစင်ပြီးဘုရားရှင်အလင်းဖြစ်စီလို့ပြောတာရှိတယ်တရားပိကပန်းစင်တော့ပန်းစင်ပါပန်းစင်ပါရဲ့အာကဘာဦးကျန်ခန်းကြီးတက်ကိုဒီနေ့ပတ်ကြည့်တာအားရချင်းကပတ်ကြည့်ကဘာဦးကျန်ခန်းကြီးတက်ဆိုကဘာကူးလို့ပန်းစင်တာတော်တော်လေးရလားမရလားမရပါဘူးတော်တော်လေးရလို့ဆရာတို့ဘာလို့လုပ်ရလဲဟုတ်ပါရဲ့လူဘိန်းနားလည်နိုင်တဲ့ဒီကြီးရလူဘိန်းနေပါလားပါပါတယ်ဟာဒုက္ခပါတယ်စိတ်ကမကြနဲ့နားလည်နိုင်တယ်နားလည်နိုင်တဲ့ဒီကြီးရောက်ပြီတကယ်တော့ဘုရားရှင်သူ့ပါစင်းကြောင့်တိတ်တာမှတ်တမ်းနေမဲ့ဆိုဘသူကဖတ်လို့ပြီးတော့မလဲပြီးတော့ပါစင်းကြီးအကြောင်းပတ်တာလည်းအသက်ကြီးကြီးစီမံပြီးပြီးတော့ပါလေတော့လေပြီးပါမယ်သာမဏေတကျစွာတော့မြေသူအတိုင်းပါစင်းကြီးပတ်လို့မပြီးသေးဘူးဘုရားဘာရီပါစင်းနဲ့ဆိုလိုက်ဖတ်နေရင်းနဲ့ပဲမြေကြီးမဆန့်နိုင်ဘူးရှင်ဘုရားရှင်ရေကြီးလို့ဆိုရောင်းအတူချုံမိရတာပထမနေ့မှာပါပါစင်းတယ်နောက်ပြင်းနေငါးတွေကိုခံစင်းတဲ့အချိန်ရှိတယ်တတဝါတွေကိုခံစင်းတဲ့အချိန်ရှိတယ်ဒီမှာသစ်ပင်တွေကိုခံစင်းတဲ့အချိန်ရှိတာမရှိဘူးလားရှိပါရဲ့သစ်ပင်ကိုပြောင်းပါတံဘီယိုဒီကိုဖန်ဆင်းတယ်ဘုရားရှင်။တံဘီယိုဒီကိုဖန်ဆင်းလို့ရှင်အဲ့တံဘီယိုဒီရဲ့အခွန်ပါ။တံဘီယိုဒီကိုတံဘီယိုဒီကိုလိန်ပေါ်ဒီကိုငငယ်ကကြောက်လိုက်တော့မျိုးလုံးညစ်ဘူးလား။ညစ်ပါရဲ့။ဒါအညစ်တာတကယ်ကြောက်တာ။အဲ့ဒီမှာအမေကလိန်ပေါ်ဒီစားဖို့တက်ပြီးလိုက်ဆိုအခွန်ကဘူးတွေ့လဲ။တကယ်ချင်းပြန်လို့တွေ့တာ။ဘုရားဒီအပူစားမယ်။အဲ့ညစ်လိုက်လို့ရှင်ဆက်တယ်မွေးလားမမွေးဘူးလားမွေးပါလေအဲ့မွေးတယ်ဆိုရက်ဓာတ်ကလေးအစီဓာတ်ပဲလေအဲ့အစီရောက်မွေးတာပေါ့စီရမှာမွေးအဲ့စီကဘာမှရှိတယ်ဆိုဒီလိုအရွက်တွေမှာရှိတယ်အစေတွေမှာရှိတယ်ဟုတ်လားတစ်ပင်အခေါက်တွေမှာရှိတယ်ချိန်ရပါဖြစ်လာတယ်ဟုတ်ပါတယ်အဲ့လိန်မော်ဒီရောနောက်ပြန်တံပီယိုဒီအဲ့တံပီယိုဒီကနေထွက်လာတဲ့အစီမှာဓာတ်တွေအများကြီးပါတယ်စေဘဝင်တဲ့ဓာတ်တွေလေမွန်နင်းဆိုရက်ဓာတ်ကလေးအင်မတန်စေဘဝင်တဲ့အရည်ပြားတော့ကောင်းတယ်လဗန်ဒါဆိုရက်အပင်ကခင်းအောင်ပန်းခွင့်တယ်အဲ့ဒါပါဆိုပြင်သစ်နိုင်ငံကဘူဂေရီးယားတောင်ပေါ်တွေမှာပေါက်တယ်။အဲ့ဒီအရွက်တွေကိုပေါင်းလိုက်လို့ရှင်ထွက်လာတဲ့အရာကဘာဖြစ်လဲဆိုလို့ရှင်လူရဲ့နှလုံးအတွက်အရန်ကောင်းတယ်ညလည်းအိတ်တော်တယ်အမျိုးသမီးတွေအတွက်တမတာအတွက်အရန်ကောင်းတယ်။အဲ့ဒါဆရာလူနာပြားကဘာဖြစ်လဲသူနားကိုက်နေတယ်ဆရာလဗန်ဒါအစီကိုညှိုးပေးလိုက်နိုင်ငံသားကနေမာရာသူကနားနားမှလိမ့်တယ်တချို့တော့နားကိုက်တာသက်သာလာခဏတာသူကတမတာမလာတာနှစ်လရှိရပ်ပိုင်းပြင်ပြန်လာတယ်ဒါစီဘဝင်တာပြောတာ။နောက်ပြီးရင်လိန်မော်ဒီ Wild Orange ဆိုပြီး Dominican Republic နိုင်ငံကတည်းကလိန်မော်ဒီအခါရိုင်းလို့သူရဲ့အခွန်တော့အခွန်ဘယ်လောက်အသုံးဝင်လဲ။အဲ့အခွန်ကတော့လာတဲ့အစီတွေ။အဲ့ဒါမဲ့အသီးပေါင်းထောင်နဲ့ချီပြီးလို့ပဲ။ဘာလို့လဲ။အခွန်တစ်ခုမှအစီအရည်နဲ့ရောနေတာလေ။ဖွက်လာတာအစီတွေပဲမဟုတ်ဘူး။အရည်တွေပါပါတယ်ဟုတ်လား။မဲ့အစီပဲယူမှာ။အဲ့အစီတွေကနှလုံးအတွက်လည်းကောင်းတယ်၊ဒီအမောပြေတယ်။ဆရာနဲ့သိရဆရာတယောက်ဆိုရင်အသက်ကတော့ပြင်းပြင်းရှိတာပဲ။ခီးကြီးသွားရင်သူမောတယ်။အဲ့လေအဲ့တော့ဆောင်းလာသူမောအဲ့တော့ရှူတာချက်ချင်းလမ်းဆန်းသွားပြီတော့တဘာဝရတယ်အဲ့ဒါဘုရားရှင်အမှုစိတ်တွေကြောင့်ခံစင်းလာတော့ဒီမှာခွေးပဲဆရာခွေးချက်တာခွေးလာချက်တော့ဒီမှာခွေးနဲ့ကောင်တွေ့ရဲ့အဲလီမွေးရတဲ့ခွေးရဲ့ဘောင်ဝင်မှမွေးရတဲ့ခွေးတူလားသူတို့နဲ့ကောင်တူဘူးအရက်လည်းမတူဘူးအမွှေးလည်းမတူဘူးကဘာဝအောင်တာတော်ဘူးဘုရားရှာကဘာဝမှာခွေးတွေမျိုးစုံခံစားတာတိုးချောင်းခွေးဆိုတာကြားဘူးလားဟမ်ရှာဘတ်တော့လို့ရိုက်ပြီးဘူးကမှာရိုက်ပြီးချင်းရသူတို့ကဘာလို့အနောက်နိုင်ငံမှာအဲ့ခွေးကတိုးချောင်းပေးတာတိုးထင်းညာမွေးရတာသူတို့တိုးတွေကိုဇက်ချက်ကိုသားမယ်ဆိုခွေးတွေနဲ့လွှတ်လိုက်ရတယ်ပြီးရင်ကားပေါ်မှာနေမယ်ဆိုလည်းခွေးတွေကကားပေါ်မှာတက်အောင်အကုန်လုံးဟောင်ပြီးတော့မှဘေးပတ်ထဲမှာဝိုင်းပြေးပြီးမောင်းပေးတာအဲ့တိုးချောင်းခွေးရဲ့အလုပ်ကမွေးရတယ်ဘာမှသိနေကြမှာလို့တိုးချောင်းတက်တယ်။ကျန်တဲ့ဘွန်ပလွေတောခွေးတွေလာဆွဲလို့ဆိုသူကတိုက်ခိုက်ကောက်ပြေးတယ်။တိုးထင်းခွေးလို့ပေါ့။တိုးထင်းခွေးမှာမျိုးမျိုးရှိတယ်။သူကအဲ့ဒါကိုရမ်းဘုံယူတာ။အဲ့ဒါတိုးထင်းခွေး။နောက် retriever ဆိုတာနော် golden retriever ဆိုတာကြားလို့ရတယ်ရွှေရောင်ကြီး။ retriever ဆိုတာသူကဘာလဲဆိုတော့ပြစ်လိုက်တဲ့ပစ္စည်းကိုပြန်ကောက်ပေးနိုင်။ပစ္စည်းကိုဒီလိုပြစ်လိုက်လို့ဘာလို့ပြရလဲ။ဒီလိုပြန်ကောက်ပေးရသူကတအားပြောကြည့်ရုပ်ပြလိုက်ရေကူးပြီးပါလိုက်တိုက်ဆက်ပြီနောက်ပြီးမျက်မမြင်ခွေးတွေတွေ့ဘူးလားမျက်မမြင်တွေကိုခေါ်အားပေးရခွေးတွေတွေ့ဘူးလားတွေ့ဘူးပါဘူးနောက်နိုင်ငံကမျက်စ
ိမမြင်တဲ့လူတွေသူတို့အလုပ်သွားမယ်ပြန်လာမယ်ခွေးနဲ့ပဲသူတို့သွားခွေးရခေါ်ပြီးနောက်လူတွေကိုနှစ်သိမ့်ပေးရခွေးတွေတတ်တတ်ရှိတယ်ပြိဿံအချင်းချင်းတော့နှစ်သိမ့်ပေးရခွေးရှိတယ်ကျို့ဒီဝီချဲတဲ့နေရာကမကျမ်းမာတဲ့သူကနားမှာအငင်းနေပြီးရဒိုရာပူလုပ်ပြီးရကျို့ဗီဒီယိုတွေကိုတွေ့ပြီလားကျို့ခွေးတွေလိမ့်မှာဟုတ်ပါတယ်เสียเองอ่ะกูอ่ะเซ็งคันคุยเนี่ยคุยไม่รู้สิเปียบันซินะอ่ะโปรลงไหนเนี่ยมันตู้กูน่ะอนาคตคุยได้ตะตะสิเยรี่เยรี่กูอ่ะมูยะซี้บาชาบอกอะคูดีๆเนี่ยมาก็บารอเสียรถตอนนี้นอกนับปัดจาได้ที่บดุฤทธิ์ชื่อแกเลยว่านั่นอูยาแกมาไอ้หลุด้วยกูดีอ่ะนับปัดหนองจาตัวไปหมดแต่ไอ้หลุอนันต์อะหลอกที่อนันต์ขันอาเป็นบ้างแล้วคุยฤทธิ์บดุฤทธิ์มวยอ่ะแลมุยิเย่ฤทธิ์มวยอ่ะแลมุยิสีวาไต่แผ่อีกนอกสึกคุยฤทธิ์เย่คุยฤทธิ์อเมริกันไนเตอร์มาเย่คุยฤทธิ์ตรุเย่คุยฤทธิ์เนาะตรุอ่ะป่วยฤทธิ์ไปอ่ะยาลุฤทธิ์ไปอ่ะตรุอ่ะตะเกียบตัวอ่ะหลุโซอ่ะนี่มาบันดะเมียได้ตัวตะนั้นเนี่ยเย่เนี่ยเย่ฤทธิ์นี่มันก็ไอ้ตรุอ่ะอัตสุมีไก่တချို့ရဲခွေးတွေတည်သွားတယ်သူတို့တည်တာအလံနဲ့တည်တာအုပ်တယ်အကုန်လုံးအလေးပြုတယ်တကယ်ကိုရာတကယ်ကိုအဲ့ရဲခွေးတွေကလူရဲအရာရှိနေတချို့ဆိုနှစ်နဲ့ချီပြီးဘူးခံ6နှစ်ရှိပြီ6နှစ်ရှိပြီကြာဆုံးသွားတယ်ရှုဝစစ်ခွေးတွေအာဖဂန်နစ္စတန်မှာအမေရိကန်စစ်တိုင်မှာဆိုစစ်ခွေးတွေအများကြီးပါသွားနိုင်ငံပြောင်းလာတချို့တွေလက်တွေပါတယ်ပြတ်နေအလေးပြုတယ်သူကတည်ကြခိုင်းတယ်ဂုံယူတယ်သူလိုမနေခွေးရနောက်အမေရိကန်နိုင်ငံသရိတ်ဆန်စေးရုံတွေရှိတယ်စေးကန်းတွေရှိတယ်အိမ်ရခုသရိတ်ဆန်နေနေမကောင်းဘူးအပြစ်တော့ပေါ်သွားလို့ရတယ်နေ။အခုရန်ကုန်မှာဒီစုစားလို့အဲ့လိုမျိုးနေရာမှာပါလဲဆိုတော့တကယ်ကိုစောင့်ရှောက်ရတဲ့ခွေးတွေမွေးရတယ်။လူနာခွေးလာပြီဆိုသူကအခေါ်လုံးမေးတယ်။ခွေးလို့ရသွေးလူပေးတယ်။ဟုတ်ဟဲ့။မင်းတို့တို့ခဏခဏတို့မှာဘယ်ခွေးဆိုသွေးပဲနဲ့ချင်းယူပြီးလို့ရှိတယ်။ရှစ်တတ်တယ်သူစောင့်ရှောက်တယ်။အမွှေးတွေလည်းမသိဘူး။အဲ့ဒီအားလုံးကဘယ်လိုပွဲပြားလဲဆိုတော့ DNA ပဲ DNA ကိုပြတယ်။ DNA ပဲပြတယ်ဆဲဆိုတာကြားဘူးလားဟုတ်ပါဘူးဘိုးရောင်ဘူးတဲ့လူတွေဘာကိုသိဘူးလဲဆဲဆိုတာသိလားမသိဘူးလားသိပါတယ်ဆဲအကြောင်းပြောပြဒီအကြီးကတော့ဆဲအကြောင်းပြောပြဆဲဆိုတာပြောမယ်ဒီဖျားအကြောင်းဘာနဲ့စောက်တာလဲပုံနဲ့စောက်တာပုံပဲနှလုံးလဲဒီဘူးတော့ဆရာတို့မသိဘူးနော်ဒါတော့အုပ်တွေရှိတယ်ခုဆရာတို့ခန္ဓာကိုယ်လဲဘာနဲ့စောက်တာလဲဆဲရန်သေးရဗာနဲ့ကြီးမှမြင်ရတယ်မိုက်ခရိုဖုန်းလူကနာမှာဆောင်းမလို့ရှိတယ်ဟုတ်လားပြောပြမယ်နော်မီဒီယာဆို၃ညမှာလုံးတယ်မီဒီယာဆို၃ည6လောက်တန်းဘီလီယံဆို၃ည6လောက်အဲ့ဒါကိုတန်း1000လို့ပေါ့နော်နောက်ပြီး trillion ဆိုတာရှိတယ် trillion ဆို၃ညမှာလုံးတယ်ဆက်မလို့ပြောTrillion ဘောင်လောက်ရှိတော့သက်ပေါ်မှာနေညာတော့မများဘူးလားညာတော့နဲ့အုတ်ချက်လေးလိုပဲလူမဆောင်းလေးရှိတယ်အဲ့ဆောင်းလေးကတစ်ခုနဲ့တစ်ခုနဲ့မတူဘူးအခုဒီမှာအသားဆောင်းလေးသပင်ဆောင်းလေးအသေးဆောင်းလေးနှလုံးဆက်ရင်တူလားတူတယ်အုတ်ချက်လေးနဲ့ဆောင်းတာဒီဖျားကြောင့်အုတ်ချက်လေးတူလားမတူဘူးလားဟုတ်ပါလေသမီးရတွေကမှားတာပြင်တယ်ပြောင်းချင်လူခန္ဓာကိုယ်ကိုစောက်ဖို့စားနေမှာစားတစ်ခုချင်းစီအလုံးလုံးပုံမတူဘူးနှလုံးပြီးစားနေများသွားရင်အသားစားတွေပေါ့အဲ့တော့များလာရင်အင်္ဂါဆိုတာဖြစ်လာအင်္ဂါဆိုတာဒီအကြောက်ကက်ဒီနှလုံးကြီးအင်္ဂါတစ်ခုနဲ့ခုအလုံးလုံးတာတူတာတူဖို့ညာစားနေတော့ဆရာမပြောင်းနေတာပေါ့ဒီစားဒီမှာအကြောင်းစုံနဲ့စလုံးနေနဲ့စလုံးနေတိကျရေးရတာသာမလောက်ပါလားလာပါလေဒီစားအုပ်ကအလိုလိုဖြစ်လာတယ်ဆိုယုံလားယုံဘောင်းကြီးကနေစလုံးကြီးကြာလာတယ်အယောင်ကြီးကြာလာတယ်ဝင်သွားဖို့ယုံလားယုံဘူးဒီစားအုပ်ကအုပ်ဖြစ်လာဖို့သူရှိရတယ်ဒီဖြစ်နေလို့ဒီစားအုပ်ကိုဒီဆိုနေစားအုပ်ရေးမယ်စားတဲ့သူတွေရေးမယ်ဒီဓာတ်ပုံတွေကိုရိုက်တဲ့သူတွေရှိတယ်အဲ့ဒီအကုန်လုံးစုတဲ့ပြီးမှစားအုပ်ကအုပ်ဖြစ်လာလို့လောက်တာခက်လားမခက်ဘူးလားခက်ပါလေဒါကဘာကြီးကပုံနေမထရေးဆန်ပုံနေလည်းပါတယ်နော်အဲ့ဒါဒီမှာအကုန်လုံးအဲ့ဒါတွေလိုက်စုတာလူတယောက်ဖြစ်လာဖို့ဆိုတာအလိုလိုဖြစ်လာတာသိပ္ပံပညာရှင်မှာမျိုးမျိုးရှိတယ်ဖစ်စစ်သိပ္ပံပညာရှင်တွေတချို့တွေကဘယ်လိုလုပ်လဲ big bang လို့ဒီစัจ java လာကြီးကဒီလောက်
啊啊！你去不了，再再不了，不就过了？报关我都不管你过了嘞。报关了，我红手表嘛，报关我别表嘛。这里过了没？那边卢斯拉，卢斯拉嘞，地球嘛，幺八边，幺八边，你去哪里？不去哪里？啊，刚对对了呀，你偏偏都没有一个目标没有嘛？你干嘛偏去哪去了？看这些没修的。第三个奥道嘛，都该怎么修的呢？卢卢去哪了？奥道，报关我都不管你去哪都用了。幺五。看大家的，掉来掉呢，没丢，掉不是包的，但你但他也没丢，啊，一毛啊啥都没花钱，你嘛掉就是些，搞不那么多，搞了我几千，是啊，你免了留的多钱，留的多宝贝的，是啊，养鸡的，鸡的，这娃娃不问钱的，鸡的，鸡多比多嘞，鸡的，他那边多比多，别的那都也搞不起，啊，要不然掉来掉呢没丢。大一点嘛，就是人家公主，反正这三楼那边，都人家公，那再看人家公那是娃娃人家公，那这个啥来？那人家公嘛，今年嘛不巴黎呢，那旅游嘛，今年嘛别多嘞，对啦，不都讲嘞，加多嘞，哦，减多嘞，一点少多嘞，啊，那都人家公，啊，都人家公几啊？没得呀吧？你娘管不你要，这边妈妈管。那不是这边娘管的啦。妈来这边。都拿上那掉了。掉。看人家，都掉了，谁也别干。我弄的工，看他拿着。上哪门拿不了？看他那表面嘛拿不了。我弄的掉了，底下的拿嘛没掉。兄。
ဆိုင်ရာဆိုကိုယ့်ရဲ့ပုံစံဘယ်သူမှမတူတဲ့ဘယ်သူမှမလိုရတဲ့ပုံစံမရအောင်လို့အဲဒါဒီဇိုင်းနာပဲဒီဇိုင်းနာမှာအဆင်ပြေရှိကဘာထိတ်ဆုံးဒီဇိုင်းနာရဲ့ဆိုလို့ရှိရင်အဲ့ဒါဘယ်သူမှမတူအောင်သူကလုပ်နိုင်တယ်သူတို့လိုလိုက်လုပ်လို့ပဲလုပ်နိုင်ရအောင်ဘယ်သူမှမတူအောင်သူတို့လုပ်မယ်တစ်ခုတည်းပဲလုပ်နောက်တစ်ခုလည်းသူတို့မတော့အဲ့တစ်ခုကရန်တာမျိုးကြီးရဲ့လို့ကျင်တယ်အဲ့ဟိုရင်ရှိခဲ့တဲ့အရာရှိတယ်။အချို့ဒီအမှုပညာထွန်ကားတဲ့နိုင်ငံတွေတောင်ကိုရီးယားနိုင်ငံတွေဆိုလို့ပဲဟိုရင်ခဲ့တဲ့ဗရင်တွေဝင်မှာမီဒီယာဝင်မှာနန်းရီးဒီဇိုင်နာတွေတေချာအပြိုင်ဆိုင်နိုင်ငံတွေမှာဒီဇိုင်နာတွေပဲ။တယောက်နဲ့တယောက်နဲ့လည်းယာလူတွေလိုချင်ရတယ်။အလူရတယ်။အကောင်းဆုံးဘယ်လိုလုပ်မလဲ။အဲ့အမျိုးလုပ်ကြတာဒီဇိုင်နာပဲ။အလူကအိုးလုံးတဲ့သူ။နော်စောနာဆိုရင်ဒါတော်တော်လေးတော်ပါတယ်ဂျပန်ကနေအိုးလုံးတဲ့သူ။အဲ့ဒါချိုးဆိုကဘာစင်ဂျန်တီကိုလိုလည်းလူရှိတယ်။အခုဆီယမ်မကြောက်ရှိတယ်။ဆီယမ်မရဲ့ဆီယမ်မ။ကိုဆီယမ်မပက်ထရီရှာကင်းသူဆီယမ်မရှိတယ်။အခုဒီလူကြီးရတဲ့ကောင်နားလဲအောင်တင်ပြီးဆီယမ်ကြီးတွားလို့တဲ့ပေးစေပေါ့။အခုနားလာပိုင်းချိုင်ကြီးသူနဲ့လည်းတွေ့လို့ရှိတယ်။ဒီလိုဖြစ်လာစမ်း။သူ့ရဲ့မိတ်ဆွေလည်းဟုတ်တယ်။သူ့ရဲ့ဆီယမ်မလည်းဟုတ်တယ်။အသက်ကတော့သူနဲ့သိမ့်မပေါ်ဘူး။သက်တော့ကြီးလာပါဘာမဲ့သူ့ကိုဝင်ကြီးရတယ်နားလဲအောင်တင်ပြီးရဆီယမ်မရှိဂျီလော့စတင်အေးဆီယမ်မတော့ဆုံးသွားပြီဘုံလုံးမစားတော့ဘူးအေးဆီယမ်မဂျီအော့စတင်ဟာသူ့ရဲ့အမေကဆီယမ်မကြီးသူကကြတော့ကျောင်းဆီယမ်မပေါ့ကျောင်းဆီယမ်မပွဲရတယ်ပြီးရင်သူသွားအိုးတွေလုပ်တယ်နောက်ပိုင်းမှာသူဘူးတော့စသူဟာရအားလုံးထားတယ်နောက်သူကကျောင်းမီချစ်သူအိမ်မှာသူကျောင်းအောင်30လောက်ရှိတယ်ဟုတ်တယ်ကျန်နေမှာကျောင်းမီတအားချစ်တယ်ဆီယမ်မဂျီအော့ရန်ယူရှင်နဲ့ဆရာမစပေးဟဝိုင်အောင်နဲ့ဆမဂျီရောစပြားရှင်အရမ်းဆုံးပြူတော့အိုးတွေလောက်တယ်သူလောက်တဲ့အိုးတွေကလည်းစုနေတကယ်ရတကယ်အဲ့ဒါတော့အိုးလောက်တဲ့အကြောင်းတော့သူအိမ်ရှိတယ်သူ့ရဲ့ခြံဝန်းထဲမှာပဲဒီအိုးလောက်တဲ့အလုပ်ရုံပေါ့ဂိုရာဘုံမျိုးပေါ့လားတခုရှိတယ်တော့အိုးလောက်မယ်ဆိုဆောနာဒါတို့ကလည်းအိုးလောက်တာတွေ့ရမလားတွေ့တာတော့မလုပ်ဘူးလားဆရာတော့ဘာလို့မြင်ရလဲဆိုအိုးလုံးအိုးလုံးတဲ့သူတွေကသူကရိုက်ပေးတယ်ဒီရိုက်ကွေးဘွဲ့တွေကရိုက်ပေးလို့ဟုတ်တော့ကင်မရာသမားတွေလာရိုက်ပေးတယ်ဘယ်ဒီကင်မရာသမားတွေမရိုက်လဲသူတို့ဘာလုပ်နေရလဲအခုအချိန်မှာလုပ်နေရပဲအိုးလုံးတဲ့သူသူတို့အခန်းထဲမှာဘယ်သူရှိလဲဘယ်သူမှမရှိဘူးတယောက်ခဲတယ်ဘာလုပ်နေရလဲလုပ်နေရအောင်သူတို့ရန်စိတ်ပါဝင်စားစွာသူတို့လုပ်တယ်အစ်ဆီယမ်မဂျီအော့စတင်သူဘာပြောပြလဲဆိုအိုးလုံးတဲ့ပေးတယ်အိုးဆိုတာအခုလုပ်ချင်လို့ကောက်လို့တာမဟုတ်ဘူးဒီအိုးဘယ်လိုဖြစ်လာမလဲဆိုတော့ရင်ပန်းတဲ့ချီသူ့ကိုလာတဲ့ချင်းချီသူ့မျက်လုံးထဲမှာပေါ်ပြီးသားပဲအငြင်းလေးတွေ့ရစိတ်ကူးရင်ဘုရားတော့ငါအိုလေးကဘလူးဖြစ်မယ်ဘယ်ပန်းမို့ဆိုတော့ဆရာကပန်းနေအပွင့်နေတွေ့ရနေပေါ်တာတော့အဲ့ဆရာမဂျီရောဆရာရောအဲ့တက်တော်မလားမတော်မလားဆရာမသိဘူးချို့ဆိုအရန်တော်ရလို့ရှိတယ်ကဘာပေါ်မှာပန်းနေမျိုးရှိတာမရှိဘူးလားရှိပါတယ်ငါဘယ်ပန်းပေါ်ငါဘလူးပေါ်မလဲဘလူးအရောင်လုံးမလဲအိုးပေါ်စံဘလူးလုံးမလဲပြီးရင်ရွှေရောင်အမုံလေးတွေဘလူးချဲမလဲပြီးရင်ဒီအရောင်ဘာစေးကိုဘလူးတော့လူပေါ်တာဘသူနဲ့မှတူပဲနဲ့အရန်လာတကယ်ကိုစူရမယ်ကိုတကယ်ကိုသူချစ်ခင်မျက်လုံးလေးသူလုံးမဲ့ကိုစိတ်ကူးမြင်လာပြီလားဒီကိုကတန်ဖိုးလက်ကအားကြီးရတယ်တာမအိုးကြီးလိုဈေးမပေါ်တော့လူတွေအရန်မျက်လုံးလိုက်အဲ့အိုးကငါဘယ်လိုလုပ်မလဲလုပ်ပြီးလို့ရှိရင်သူကလုပ်ရမှာသူကဒီလိုပေါ်ပေါ်လုပ်ပြီးကစားသူတင်တဲ့ဆင်ရှိရဒီနေရာမှာရိုက်ထားတဲ့ဆင်အဲ့ဆင်ပေါ်မှာသူဘလူတင်မယ်ပြီးရင်ပန်းလေးတွေဘလူချဲထားလိုက်ပြီးနားအေးအဲ့တော့သူဘလူတက်ပေါ်ပြန်လာတော့သူချက်မဲ့ကိုသူအများကြီးစိတ်ကူးရင်လာတကယ်လုပ်ပြီးဆိုတာတပတ်လုံးအိတ်ဆရာမလေးဘသူဖုန်းမကောမထူတော့အဲ့တော့ဒီကွာအိုးရမ်းစိတ်မသာစားလုပ်ပြီးဆိုသူမှသူအိုးသူလုပ်ပြီးအပြင်မှာသူပြောပြတရကြတော့တဲ့သူအိုးတော့သူလုပ်နေရှွန့်နေနဲ့စောနာလိုပဲတော့သူလက်သေးလေးဂျားထဲမှာရှွန့်နေဝင်လာမှုလို့လားမှန်ပါတယ်ဝင်နေချက်ချက်သူစပင်ကိုတတ်တော့လဲသူရွှေရောင်စပင်မှာအားမှာရှွန့်နေတယ်လုံးနေအပြင်မှာမုံတိုင်းတိုက်နေတဲ့ချိန်မှာမိုးရင်းမှာမိုးကြိုးလေးပြတဲ့မုံတိုင်းရတဲ့သူကြီးဥဆိုင်လားဆိုင်ဘူးဆိုင်ဘူးသူဘလို့ရုံနေမှာပဲတကမာလုံးနဲ့သူတပတ်ရှိပြီလားဆက်သွေးတက်တာဘသူပဲပုံစံဆက်သူမကားဘူးဘာမှလည်းသူစိတ်မဝင်စားဒီအိုးသူတအားချစ်မြတ်လို့ပြီးတော့မှသူ့ရဲ့ဖြစ်စေခြင်းနဲ့ဆန္ဒတိုင်းဘယ်ကနေလုပ်ပြရလဲရှွံ့ရနေသူလုပ်နေလုပ်မယ်ဒီနေ့ပုံမကြောက်ဆိုသူပြန်လိုက်ဟုတ်တော့နော်သူလုပ်မယ်အဲ့လိုမျိုးပေါ်လာဖို့သူစူးစမ်းနေအဲ့ဒီအချိန်မှာပုံလာဖုန်းကတည်းကဖုန်းလာတယ်။ဒါမဲ့သူ့အတန်ချောင်းဝင်နေတော့ဘုရားရဲ့ဝင်နေတော့သူ့စိတ်နှလုံးထဲကိုချိန်လိုက်ပါလား။အားလေသူကပဒီပေါက်နာမှာသူ့ဖုန်းမှာထားတာတော့သူ
စပင်းကိုတတ်တယ်အဲ့ဒီပဒီပေါက်ကိုမိလိုက်ပဒီပေါက်အပြေမှာတော့ရည်တွေပါဖြစ်နေတယ်စီးနေတာတီးပြီးတော့ဟုတ်တယ်နော်ငိုးရွာနေတာဘယ်သူဆက်တာလဲဆိုတော့သူ့ရဲ့အချစ်ဆုံးတငယ်ချင်းရဲ့အမိဆက်တာအကွာပေါ့မကွာကြီးပေါ့သူ့တငယ်ချင်းရဲ့အမိရဆက်သူ့တငယ်ချင်းကကားအစီကံဖြစ်တယ်သူ့တငယ်ချင်းအကြောင်းသူပြောပြတာပဲပြပါဒီတငယ်ချင်းကသူရဲ့ဆိုတာကလေးရွယ်တဲ့အင်းကလည်းနီးတယ်တလန်းလေးပဲအရန်ချစ်ခဲ့ကြတာညီမအရွယ်တဲ့အတူတူပဲအဲ့သူ့တငယ်ချင်းအမိနဲ့အဖေနဲ့အဖေကအယက်သမားအမိကိုအရန်ရိုက်တယ်ညကနခနရံဖြစ်ပြီးဆိုသူ့တငယ်ချင်းကသူ့အိမ်မှာပဲလာလာအိတ်တယ်ဘလောက်တော့ဆိုးလဲဆိုတော့သူ့တငယ်ချင်းကသူ့ရဲ့အိမ်မှာအိတ်တာပဲအိတ်ဆရာမရဲ့အိမ်မှာအိတ်ညပူတော်များနေတယ်ငယ်တဲ့အဲ့လောက်ကြည့်သူ့တငယ်ချင်းကတနာလဲတနာလဲရှစ်လဲတအားရှစ်အဲ့ဒီနေ့အောင်ဆုံးတက်ကတူတက်ကြပြီဆယ်လမ်းနဲ့အောင်ရင်တော့တက်ကတူတက်ကြတက်တော့သူ့တငယ်ချင်းကရီးစားထားတဲ့ကောင်လေးကသူ့တငယ်ချင်းက10နှစ်လောက်ကြီးတယ်သူ့တငယ်ချင်းက16နှစ်ဆိုဝါ29နှစ်လောက်နောက်ပြီးတော့အဲ့ရီးစားထားတဲ့ကောင်လေးကလည်းအရက်တော့ပဲအရက်သမားအဲ့ဒီသူကသူ့တငယ်ချင်းပြောတယ်ဒီဒီယောက်ျားကိုဒီလူကိုမယူပါနဲ့ကွာအတီတွဲနဲ့ယူချင်တာအရန်ချစ်တာမယူပါနဲ့သူကလည်းမြေကြီးကြောက်ယူတယ်နားမတောင်းခုပြီးသွားတယ်။တငယ်ချင်းပဲ။ယောက်ျားယောက်ျားပဲ။အဲ့လိုမလုပ်နဲ့။အဲ့လိုမလုပ်နဲ့မှားတယ်။ယူသွားတယ်။ကြောင်လည်းဖတ်လိုက်ရတယ်။ကိုယ်ကစရှိတဲ့အချိန်မှာသူ့ယောက်ျားသူစကန်နေဖုန်းနေမှာတဲအိမ်ဖြစ်နေ။သူ့တငယ်ချင်းကညူမဲခဏခဏဘူွား။နောက်ဆုံးမှခံရတော့ပွဲသွား။ကလေးလေးငွေတယ်အဲ့ကလေးကအေးမရှိတော့။သမီးလေးငွေတယ်။အခုကားအစီတန်းဖြစ်တာ။သူတငယ်ချင်းမောင်းနဲ့ကောက်သူသမီးလေးကိုတင်ပြီးမောင်းနဲ့ကောက်အရမ်းမူးသမားတယောက်မောင်းနဲ့ကောက်လာတိုက်မူးပြီးတော့ကြည့်အရမ်းမူးစေနာဆိုးဝင်နေသလားသူတငယ်ချင်းဘလောက်တော့အလို့မပေးတဲ့လေအဖေတော်ကလည်းအဲ့လိုပဲယောက်ျားကလည်းအခုကားလာတိုက်နှစ်ယောက်စလုံးစေးရုံတက်နေရဆိုတဲ့တဲ့ရင်သူတငယ်ချင်းအမေကပုံစံသူတငယ်ချင်းလည်းအသေးအသမ်းမှန်တယ်ဒါပေမဲ့ကလေးလေးကပူဆိုးနေရအဲ့တော့နားထောင်နေနဲ့အပြစ်မှမိုးရွာမှန်းနေရေဒီယားစီးသူ့မျက်လုံးမှာမျက်ရည်စီးတာအဲ့ဒီဖုန်းချလိုက်သူလုံနေတဲ့အဲ့ရှုံပေါ့နေနေဆိုတာပေါ့အဲ့ကိုဒီရှူရာဒီပေါ့လိုက်DNA ဆိုတာရှိတယ်။ဘာရှိလဲ ?DNA ဆိုတာမှာပုံစံပြရတာ။ဖေ
န်ဒီဗီဇာဆိုတာပါလဲသလားအဲ့လိုမျိုးလိန်နေတဲ့ဟာကြီးတစ်ခုထဲမှာစလုံးပေါင်းဘယ်လောက်ရှိလဲဆိုရင်စောင်းကြီးအများကြီးထောင်နေရှိပြီထားတယ်လောက်လောက်စလုံးနေရေးတာဘုရားရှင်ပြေစာလေးအဲ့တော့ဒါတို့သမီးတို့အရောက်တိုင်းအခုဒီစောင်းလမ်းရဲ့ထဲမှာ DNA ဆိုတာရှိတယ်အဲ့မှာဘာတွေရေးရလဲဆိုတော့အခုအိုးလို့တို့လေဘုရားရှင်ပြေစာလို့တာဆောင်းလမ်းမျက်ခုံးပါမှာလေသူမျက်ခုံးဘယ်လိုဆိုင်လဲဒီကပြောမျက်ခုံးဆိုင်တဲ့လူရှိတာမရှိပါဘူးရှိပါတယ်ဒါပေမဲ့ဘုရားရှင်အဲ့ဒီလူတွေမဆိုင်ခင်ပါတွေရတယ်ဒါပေမဲ့ဘုရားတော်သူ့ဒီလိုလာမဆိုင်ဘူးဘယ်ထဲမှာဆိုင်လဲဆိုတာအဲ့ DNA ထဲမှာကျူကြီးရတယ်အများကြီးစောင်းကိုထောင်ထဲချပြီးရတယ်သူအကြောင်းအကုန်လုံးရေးရအဲ့ DNA ဒဲမှာရေးရတယ်အဲ့တော့မြန်မာတွေကဗီဇာလို့ခေါ်တယ်ရိုးရိုးဗီဇာလို့အကြောင်းလားရိုးရိုးဗီဇာလို့သူ့ရဲ့သွေးမျိုးစားဘာဖြစ်လဲသူ့ရဲ့အသားရောင်ကဘယ်လိုဖြစ်လဲသူ့ညက်ခေါင်းကဘယ်လိုပုံစံဖြစ်သွားမလဲသူ့စပင်ဘယ်လောက်လောက်ရှိတာလဲသူ့နှက်ခေါင်းကဘယ်လိုပုံစံဖြစ်လဲသူ့စိတ်ကဘယ်လိုခံစားတတ်လဲတေချာအနုစိတ်ဒီနေ့ခွေးရဲ့အကြောင်းပြောတယ်အကြောင်းအမွှေးရောင်မှာချူမလားကျမ်းမလားပါမလားဘယ်အကြောင်းထွက်လာလဲဘလို့ပုံစံဖြစ်မလဲအနုစိတ်ပါလို့နေရတယ်။နောက်နှင်းစီပန်းနေတဲ့အဲ့ဒီအတိုင်းတေချာအနုစိတ်လုပ်နေဒီနေ့အစီအေအကြောင်းပြောတယ်ဟုတ်လားမဟုတ်လားတစ်ခုချင်းစီတိုင်းမှာတက်ရှိတိုင်းထဲမှာစီရင်နေဆိုတာရှိတယ်။ရိုးရိုးဒီစားဆိုတာရှိတယ်။အရန်အမောင်းကဘယ်လောက်ဖြစ်လာလဲတရားရှင်ကအရန်ဖြစ်စေခြင်းနဲ့ဆန္ဒနဲ့ဘာလို့ထားတာလဲအကုန်လုံးကိုရှင်းမှတ်တာတယောက်ချင်းစီကိုဘုရားရှင်ဒီဇိုင်းတာပဲဆိုတော့ပုံစံစင်တူတွေထုတ်လိုက်တာဟုတ်လားမဟုတ်ပါဘူးဟိုမှာစီတူဟဲ့လားနေခင်ဗျာစီတူနဲ့တူတယ်လားအရောက်ထောင်အောင်ထုတ်လိုက်ပဲဒီနေ့ထဲမှာအဲ့လိုရှိလားရှင်းကုန်မရှိဘူးတယောက်ချင်းစီကြောင်းနေကြောင်းနေတူလားတူပါဘူးလက်ကိုလည်းမတူမျက်လုံးရဲ့အချောင်လည်းမတူအကုန်လုံးကဘာတစ်ပွားလုံးမှာလူတိုင်းပေါ့အမေရဲ့ဝမ်းထဲမှာတရေတဲတဲ့အချိန်မှာလည်းတေချာဘုရားရှင်လေး DNA ထဲမှာတေချာထည့်တာတေးကြဘုရားဆိုရယ်ယူနစ်ဒီဇိုင်နာပဲစောနာအခုပြောရဲဆရာမဆိုသူအိုးလို့တာသူရက်စိတ်ဝင်စားဟုတ်လားဘုရားရှင်ကအိတ်ချပူပြီးစိတ်ဝင်စားဒီတစ်ပင်ဒီလောက်တာကတော့လူကိုတေးကြလို့တည်ရောလူကိုဘယ်ကနေစားလို့တာလဲညီမောကနေစားလို့ဘုရားရှင်တယောက်နဲ့ဘယ်သူမှမရှိဘဲစိတ်ဒီကဘာအန်စင်းနဲ့ကဘာဟုတ်လားအဲ့ညီကြီးကိုယူတယ်ဒီအိုးလို့တဲ့လူပဲဘုရားရှင်တေးကြပုံပေါ်တဲ့အားလေးအေးဝါတို့တေးကြပုံဒီဝါရောဒီအားရနဲ့ယူပါလို့အားရအကြောင်းပြောအားရအောင်သိကြဖို့ပေါ့ဒီမောကပုံပေါ်ပြီးတော့မှဘာလုပ်လဲဆိုလူရဲ့အထဲကိုဇီဝအသက်ကိုမှုတ်တယ်ဇီဝအသက်သူ့ရဲ့ဝိညာဉ်ကိုမှုတ်တယ်အဲဇီဝအသက်ဆိုတော့ဝိညာဉ်နဲ့ဂျူပဲဖျားရှင်ဘယ်လိုမျိုးလဲဆိုပြပြမှာမှမီးပေါ်ကြီးအကြီးရှိတယ်ဘယ်ပြတာလဲအဲ့မှာအကဖျောင်းနိုင်သွားကြီးတယ်အဲ့မီးပုံကမီးရတယ်ဒီမီးရဖြစ်လာတာဟုတ်လားမဟုတ်လားပုံပြမိဘုံကမိရရော့သွားတာ။ဟုတ်ပါဘူး။အဲ့ဒါပဲ။ဘုရားရောဝိညာဉ်တွေကနေလူဝိညာဉ်ဖတ်တာ။ဘုရားသခင်မွေးဖွားလိုက်။ဝိညာဉ်နဲ့။ရတာအမှုအာရုံဘုရားရဲ့သားလို့ပေါ့။ဘုရားကမရော့သွားဘူး။ဘုရားရဲ့ဝိညာဉ်။ဘုရားသခင်အထဲကိုဇီဝအသက်ပုတ်သွင်းလိုက်တဲ့အချိန်မှာအဲ့ညင်နဲ့လောက်ထားတဲ့အရာစပြီးတော့မှအဲ့ညင်မှုတ်နေတာစအသက်ရှင်တာစောင်းနေဖြစ်လာ။သွေးကြောတွေပေါ်လာတယ်။သွေးတွေစပြီးပါလို့လာတယ်။စီးစလာတယ်။လူရဲ့နှလုံးကစပြီးခေါ်ဘုရားရှင်ဘလောက်တော်ဖြစ်စေတယ်ပြောပြမယ်ပေါ့အဲ့လောက်ပဲပေါ့ဘုရားမြတ်တာရှင်မြတ်တာရှင်မြတ်တာရှင်အခုလို့ဆိုခွေးတာရှင်ခွေးစားမွေးခုအိမ်မှာရှိတဲ့ခွေးလေးရစ်ချတ်အော့စတင်ပေါ့အဲ့ခွေးကိုမွေးဖို့အခုညီမလေးအခုတော့အိမ်တဲ့အိမ်မှာတွေ့တော့စပြရတယ်သူတအားချက်သွားတယ်ပေါ့တအားအောင်ချက်အိမ်ပိုင်ရှင်ကြီးစီမှာတောင်းနေပိုင်ရှင်ကပေးမယ်ဆိုအခုညီမနဲ့အမေနဲ့နောက်တည့်ရသွားကြည့်။တက္ကစီနဲ့မောင်းတော့ခွေးလေးကပေါက်စားတယ်။ကားကမောင်းတော့ကားမောင်းတာအခုလေးပါဆိုခွေးလေးကကြောက်တော့အခုညီမလည်းကလေးကိုဖတ်ထားတယ်။ခုတော့အားချက်စိတ်နှလုံးထဲမှာတအားပြည်နေတာအားပေါ့။အားချက်ပြားရှင်လုံးနေတယ်ဒီတိုင်းတော့လောကမှာလုံးနေတယ်ဒီဒီဇိုင်းနာဆိုတော့သူတို့ပြည့်စီလို့သွားဖြတ်စီလို့လုံးဝမရဘူးသူလုံးဝမကြိုက်ဒါပုံပုံပဲပဲလုပ်တာပေါ့သူတို့ဘာဖြစ်လာလဲအရန်ဖြစ်စီခြင်းနဲ့ဆန္ဒနဲ့သူတို့ပြည့်စီကိုပြန်တက်လို့တာပြီးသူတို့အဲ့ဒါတက်စင်းလာကြည့်ပါမိဘတွေသားသမီးတွေချက်လာမချက်ဘူးလားရှိပါတယ်ဘာလဲဒီကနေငါမူရဘုရားရှင်ကိုတေချာအမှုစိတ်အရန်ရ
ူကိုချစ်တာသူ့ဆန္ဒလူကိုသူ့ပုံသဏ္ဍာန်နဲ့သူ့သားသမီးပဲမဟုတ်သူ့လိုမျိုးပဲဖြစ်လာလို့ဉာဏ်ရှိတယ်ဘုရားရှိခိုးတယ်အာရုံလုံးတယ်လုံးပြီးနဲ့ဘုရားနှလုံးနေခိုးတယ်နှလုံးခုန်တာညံ့လာတယ်အာရုံသူတေချာလုံးတယ်မြေဘဝနေသူလုံးတယ်အာရလေးကိုအတက်လေးပုံသွင်းလိုက်တယ်။အာရအတက်ရှိတယ်။အာရလေးကလုံးလေးခုန်တယ်။အာရမျက်လုံးပွင့်တယ်။ရရှိအာရတော့အားချစ်တယ်။အရှင်းချစ်တယ်။ဒီမှာအာရတို့ရွှေချက်အများကြီးရှိတယ်။အာရရဲ့မျိုးရိုးဗီဇာတွေမှာအပုံရေးထားပေးတယ်။ပြည့်စံဓာတ်တွေတော့ရှိတယ်။အာရတယောက်တည်းတော့မဟုတ်ဘူး။ဒီလူသားတွေတရားတော်အားချစ်တယ်။တအားလုံးသူရင်။ပုံပြပြကိုရှင်နေဆောင်းနာဦးလုံးတဲ့လူကိုရှင်နေသွားပြေးလိုက်ဖိတ်ရှင်နေပါဖြစ်သွားမှာလေအရန်တာလို့ရှိရဦးလေးပဲကောခေါ်လာမဟုတ်ဘူးလားဟုတ်ပါရဲ့ဖိတ်ရှင်နေကိုယူရမှာဘူးရစေအများနဲ့သုံးတဲ့လူသွားပြေးလိုက်ဘာဖြစ်လာမလဲဘာမှဖြစ်မလို့နေနေပြလိုက်တာဟုတ်သားမလားထားဖို့ဖိတ်ရှင်နေကဘူးရစေသုံးနေတဲ့ဒီစီမှာရောက်သွားတဲ့ရှင်နေကသူ့အနာဘက်ကိုသူ့ဘယ်တော့မှမသိတော့သူ့ဘာဖြစ်လာမလဲဆိုတော့ဘယ်တော့မှမရှိတော့အမေဒီအရုပ်အရင်မျက်နှိုးတဲ့လူတယောက်ကိုသွားပေးလိုက်တဲ့သူကအနာကအရင်ရှိတယ်။မြေစာခံစေ။အာရုံပြအိမ်မှာအရင်ထားရတယ်အရင်ဖြစ်စီတယ်။အာရုံအာရုံဘာမလို့ခံစားအပြစ်မလို့ခံဘာမလို့ခံရလဲ။အပြစ်ဆိုတာဒါတော့ဒီအင်းနေဦးရင်အလဲမှာအပြစ်နှစ်ပင်ရှိတယ်။တပင်ကအသက်ပင်လို့ပေါ့။နောက်တပင်ကကောင်းမကောင်းသိကြွန်းအပင်လို့ပေါ့။အဲ့ဒီအပင်ကအတိကိုဘယ်တော့မှမဆောင်ဘူး။ကောင်းမကောင်းသိကြွန်းအပင်လို့ပေါ့။ဒါမဲ့စာရယ်ဆန်ဆိုတာဘုရားကိုပုံကံနဲ့ဝိညာဉ်တော်ပဲ။သူကဘာလာလို့လဲဆိုရင်ဒီအသီးကိုစားပါလို့ပြောတယ်။တရားရဲ့ကောင်းမြတ်တမန်။တရားကလေကောင်းမြတ်ကိုခံစင်းတော့ကောင်းဒီလောကမှာလူတွေရှိကောင်းမြတ်နိုင်ငံမှာလူတွေရှိတယ်။ကောင်းမြတ်တမန်တွေရှိတယ်။အဲ့ကောင်းမြတ်တမန်တွေမှာအဲ့စာရန်ကကောင်းမြတ်တမန်ဖြစ်ခဲ့တယ်။လူတွေကိုမခံစင်းခဲ့တယ်။လူတွေမရှိခင်ဒီမြေကြီးကိုကောင်းမြတ်ကိုခံစင်းပြီးမှဘာကိုခံစင်းတာလဲ။မြေကြီးကိုခံစင်းတာ။အဲ့ဒါဘယ်လောက်ကြာမှမသိဘူးဘုရားခံစင်းတာ။အနုစိတ်ခံစင်းတာ။အခံစင်းခြင်းကိုနေရတဲ့ပစာအစအဦးရခံစင်းတာ။ကောင်းမြတ်တဲ့မြေကြီးကိုအဲ့နော်နောက်မှာအလေးဖြစ်စီ KPD ရပါစင်တာအဲ့ဒီတရားနေဒီကောင်းတဲ့တမန်တပါးဖြစ်တဲ့လူစီဖာလို့ခေါ်တဲ့သူကနေသူတခြားကောင်းတဲ့တမန်သုံးပုံတပုံဆွဲခေါ်ပြီးတရားကိုပုံတယ်ပြောရမယ်ဆိုဘုရားရှင်ဆရာတွေဝေးလို့ဖတ်သွားတယ်အဲ့တတိယကောင်းတဲ့ပုံမှာသူတို့နေလို့မရဘူးဒုတိယကောင်းတဲ့နေမှာနေမယ်ပထမကောင်းတဲ့မှာလာနေတော့လူကိုခံစင်တော့သူကတအားမနာလို့မနာလို့ဘာဖြစ်လဲဆိုလူကိုလေအပြစ်လောက်အောင်လာပြောတယ်ဒီအသီးကိုစားပါလူကစားမိတာမစားမိဘူးလားစားမိတယ်စားမိလို့လူကအပြစ်ရှိသွားကိုရိုးလူကလိန်တက်တယ်ဒီထဲမှာတချို့မိဘကိုလိန်နေသူတွေပါဦးရစေတော်မူတဲ့သူတွေပါသောသာတော်မူတဲ့လူမရှိဘူးလားရှိပါတယ်သောသာတော်မူကိုရိုးလူကအပြစ်ကိုလုံးလိုက်ပြီးရဲ့အချိန်မှာဘုရားရှင်အယံတန့်ရှင်အဲ့ဒီကကိုကဘယ်တော့မှပေါင်းစည်းလို့မရဘူးဟုတ်လားဘုရားနဲ့စကားအပူနဲ့အေးနဲ့ကတိုက်ရိုက်ဘယ်လိုမှထိလို့မရဘူးအိုးတလုံးထဲမှာခံွက်ခံွက်တစ်ခုထဲမှာအပူထိုက်ပြီးအေးချမ်းတာဘာဖြစ်သွားလဲလုံးဝဟတ်ဆက်လို့မရဘုရားအင်မတန်တန်ရှင်လို့အားကြီးတယ်ဘာမှမရှိလူတွေတန်တန်ရှင်ရှင်ပတ်စင်တာဒါပေမဲ့သူကဘာဖြစ်သွားပြီလဲအပြစ်လုံးဝအပြစ်နဲ့ညီညွတ်သွားပြီဘယ်သူနဲ့တူသွားပြီလဲဆာတန်နဲ့တူသွားပြီလုံးဝဟတ်ဆက်လို့မရကောင်းတဲ့နိုင်ငံဘုရားမြေကြီးပေါ်မှာပြီးတရားကြံသူ့ရဲ့တပြတ်ကောင်းလို့ပုံခေါ်ချင်တာခေါ်လို့ရသေးလားမရဘူးအားရပြမလိုက်ပြီအတီးကိုစားလိုက်ပြီဆိုရည်ဒီမှာကြာဘူးလေအင်းဦးရင်ထဲမှာလောက်လိုက်တယ်။အင်းလောက်လိုက်တယ်။ဘုရားတိရတော့ဘုရားမောင်းထုတ်လိုက်တယ်ပဲ။ပြောပြမယ်နော်။ပြောပြ။ဟိုရင်ကောင်းလေးတယောက်ဒါဒီမှာ။အဲ့ကောင်လေးကသူ့အဖေရဲ့သမား။သူ့မွေးငယ်နေရတယ်သူ့အမေသူ့အမေနဲ့အများရပြတ်သွားတာပဲ။သူ့အမေကနှိမ့်ဆက်တယ်ရပြဖို့အချင်းချင်းစေးရုံပို့ပြီးနေမကောင်းပို့ပြီးဆိုတလားတော့စေးရုံတက်ပြန်စင်းစင်းနေညမှာမြဲတော့သူ့အမေကလည်းကလေးကိုယူမဆိုင်ဘူးကိုနေဆိုင်နေတဲ့သူများကြီးနေမှာသွားနေတယ်ဆောနာဂျေဟောစင်တငယ်ချင်းလို့ပဲနောက်ပိုင်းရှစ်တန်းကိုကြောင်းထွက်သွားကျုံမှာကြာလန်းလို့တော့ဒါမြန်မာနိုင်ငံမှာတော့ဖြစ်နေတာဟုတ်တယ်တယ်ဘူးလို့ပါလို့သူပြက်စင်းနေတဲ့ကလေးတွေအများကြီးရှိတယ်သူသူများပြက်စင်းရေကိုကကပိုင်းနိုင်တယ်ရန်ကုန်မှာဆိုဘတ်စကားစီးပြီးပုံနေနိုင်တယ်အဲ့လိုမျိုးတွေရှိတယ်အဲ့လိုအခွဲတွေရောက်သွားတယ်ရန်ပြက်စ
မာတဲ့နဲ့ကလေးဖြစ်တယ်မိဘတွေကတိတာပြုစုခဲ့တယ်နော်မေတ္တာကိုရပြီးကောင်းကောင်းဆက်ဆံခံတယ်မဲ့ तू အဲ့ဒီထဲမှာမကြည့်ရင်ဘယ်သူတွေနဲ့သွားကြည့်မလဲဆိုရဲကြည့်နေသွားပြီးကြည့်နေတယ် तू လေးစီရောက်တော့လေအဲ့လိုပဲအင်းရထွက်ချင်းထွက်မယ် तू အင်းရနေရန်ကတာဘယ်မှမသွားရအောင်အဲ့ဒီ तू ကွာရန်လာစီစီဆရာစီ तू ဖျားအောင်တိ तू လေးစီမှာခွင့်တောင်းလှုပ်ပေးလိုက်ပါဆရာအိမ်လာလို့ရှိရင်တနားရီအတွင်းရောက်တယ်။ဟုတ်လား၄နာရီခွဲကြမှာရောက်တယ်။တိတ်ပြရပါလေ။ဆောက်သွားတယ်။သူ့အိမ်ကလုံးဝမလွတ်ချင်ဘူး။အဖွားကတော့လွတ်ခိုင်းတယ်။ဆရာကလည်းသူ့အမေအိမ်တဲတဲတဲလာတော့ပြောတယ်။မရင်းနှီးသေးဘူး။တည်အောင်ပဲရှိတယ်။ခေါင်းလည်းလုံးဝလာမယ်ပြောတယ်။တကယ်လားတော့သူလိန်လာမလိန်ဘူးလား။လိန်ပါလေ။ဆရာတို့သာပြော။ကားကြီးမှာသွားခေါ်တယ်။အိမ်မှာထိုင်။ဆက်ပြောလိုက်။ဘယ်ပေသွားနေလဲ။ငါယုံကြည်မှုပြအောင်လုပ်နေတာမင်းတို့လည်းမင်းတို့လေးတွေပဲယုံတယ်ငါလည်းမင်းတို့လိုလုပ်ယုံတော့မှာအကောင်ကြီးကောင်းမို့လက်ကန်ပေါ်ကန်လက်ကတော့ဆရာအော်လာမဟုတ်ဘူးနော်လိုပဲစိတ်လိုက်လက်ကတော့ဒီကံလေးကိုကြောက်ခဲကြဆက်မလုပ်ဘူးသူပောက်ပြီးတော့သူရန်သူနာဆက်ချောင်းမင်းရှိရန်ကစကလေးတော်တနည်းကြဒီဘာနဲ့မရှိဘူးသူမိဘတွေကအရန်ပြုစုနိုင်ရန်ကောင်းသွားပြီတော့ရှင့်ရှေဆုံးတော့ဒီမနေ့ကဒီမှာရှေဆုံးလာမှာလာခိုင်းတဲ့ကလေးဆိုသူတို့အမေကမူရစီတော့အဖေကနောက်ရင်ကနေသွားသူတို့ကိုကြည့်မဲ့လို့ရှိမိခါအဲ့တော့ကကြည့်တာအကြောင်းထားပြီးတယ်ဒီမှာသူမိဘတွေကောင်းကောင်းကြည့်ရတယ်ဒီမှာလာခိုင်းတဲ့ကလေးမှာမိဘနဲ့မရှိဘူးသူတို့မိဘနဲ့ငါသမီးတရားကြံဘယ်လိုဖြစ်ရမလဲဆိုဆန္ဒရှိတာရှင်ဘုနာကတော့မရှိဘူးငါသားပညာနဲ့ဖြစ်ရမလဲဆိုရှင်ဆရာမကြီးရောစတဲ့ဖုတ်ပြလိုက်ရဲ့သူလွတ်ပြလိုက်တဲ့မျိုးလို့အဲ့မျိုးမှအနာကရှိအောင်လားရှိရမလို့ဘုံကအနာကမရှိတော့မိုက်ပေါ်နေမှာတာလူရဲ့ဆန္ဒ။ဒီရတဲ့ကြမ်းဆက်ဆံ။မိဘရတဲ့ကြမ်းဆက်ဆံလို့လုံးပြီလေမင်းအပြစ်လုံးပြီလေမင်းအပြစ်မင်းအပြစ်ကိုငါပြန်ပြီးတော့စေးကြောပြီ။ तू อ่ะအရင်တော့အိမ်ကြီးမရှိဘူး။အဲ့ဒါအေးပါ။ဒါပေမဲ့ဘုရားဘုံတော်ရှိတော့ तू อ่ะရှက်เสียအကြောင်းမရှိဘူး။အပြစ်လုံးလိုက်ပြီးတော့ဘုရားဘုံတော်မရှိတော့
သူတို့အဝတ်အခြေစီးရှိရမှာတော့သူတို့အရန်ချက်တော့သင်္ဘောတန်းဟွက်တွေနဲ့မလုပ်ရတော့ဆိုတော့သူတို့အဝတ်တွေလုံးပြီးတော့မှအုပ်ထားအရင်တော့ဘုရားကိုယ်ကလည်းဘလောက်တော့တင့်တယ်သင်္ဘောတန်းဟွက်တွေနဲ့ဘလို့ဖြစ်တာလဲအရနဲ့ဒီဝါနဲ့နောက်ထပ်ငွေဖားလာတဲ့လူတိုင်းတယောက်ကမှသူနဲ့မဝေးစီခြင်းလူကအပြစ်လုပ်လို့ရှိရင်နေရာမှာစီရင်ခံတယောက်ကမှစီရင်မခံစီခြင်းတနေ့၃ဘာတလုံးလို့ကဖရားကခမီးတော်သားတော်တန်ရှင်တော်ကိုလည်းမရှိဘူးအမှဘာဆုံးဖြတ်လဲဆိုသားတော်ဖရားအပြစ်ကိုစားခံအပြစ်ကိုစားခံတယ်ဆိုတော့ဆရာကမောရီယာမှာသားတော်ဆရာတို့မရောက်ခင်ဆရာတို့မဝင်ခင်1995နဲ့1999မှာကွန်မြူနစ်ဆိုရတဲ့တဲ့ပညာတတ်တဲ့အကုန်တတ်တယ်မြို့နေလူန်းစားတွေတတ်တယ်တော့မှနေတဲ့ဂျွာနေလူန်းစားပဲတော့မြင့်တယ်လူ၃သန်းတော့တည်သွားတယ်ကြောင့်လူ၈သန်းပဲရှိတယ်အရင်ရက်ဆက်တာပေါ့မြို့မြို့လေးဆက်တာအတိုင်းပြည်ဥသားတို့နေရတဲ့ငင်းချမ်းတွေမငင်းချမ်းလို့သူများတွေသားတို့လက်နက်နဲ့ကျုံပြူတာခံနေတာခံစမ်းလို့ဒီမှာပုံဖန်တဲ့ခိုင်းနေဟာပုံလို့ရတယ်လေတော့တရက်ကိုစံပြုတ်လေးစုံနဲ့ကျွေးတယ်။သူကပိန်လာတယ်။တရက်နဲ့တရက်နဲ့စကားပြောဝင်တော့မှရှိဘူး။အချင်းသားအချင်းချင်းမပြောရဘူး။ထောင်ဆောင်နေတယ်ပြောရရင်အသက်ခံ။အများကြီးသက်ရဆက်ဆက်။အဲ့ဒီနေ့ကြီးသိမကြသေးဘူး1995ကိုစပြီးတော့ဒီနေ့ကြီးမှာပြလိုက်ရင်ရှိတယ်။သူရဲ့အချင်းထောင်နေရှေ့ဆရာတို့သွားကြည့်တယ်။ညံ့ကြောက်ဖို့ပေါ့။ဖြစ်ပါမှမလုပ်တဲ့သူတွေပညာတတ်တွေဆရာဝန်တွေရှေ့နေတွေမြို့နေမှန်းသားတွေအဲ့ဒီမှာလုပ်ပြီးတော့မှာတတ်တာ။ကောင်လေးတယောက်ကဖမ်းခံ။အဲ့ကောင်လေးတယောက်ကပါသွားတယ်။20နှစ်ပဲရှိသေးတယ်။အဲ့ကောင်လေးကဒီနေ့အသက်60လောက်တော့ရှိပြီ။သူပြန်ပြောပြသူက60ပုံနဲ့ရှိတယ်။သူကတော့မသိဘဲနဲ့လွတ်သွားတယ်မှာပါ။သူပြန်ပြောပြလဲဆိုတော့သူ့ကိုဦးတဲ့ဒီအသက်မူရဲ့အချောင်းစီစဉ်ဆိုတော့လုပ်တယ်။တရားလုံးသွားလဲလောက်ရတယ်။ညနေရောက်ပြီးဆိုအဲ့လိုရွာရွာသားတွေတော့ဘာမလို့အဲ့ရွာမှာရွာသားတွေကိုထိုင်ခိုင်းတယ်သူ့အချင်းသားတွေကိုထိုင်ခိုင်းတယ်သူကဘာအပြစ်မှမလုပ်တဲ့ကတကယ်ဖြစ်ရမှာလေထိုင်ခိုင်းပြီးတော့ပါသူတို့မလုပ်တဲ့အပြစ်တစ်ခုကိုသူကပြောရတယ်ဒီနေ့ဘာခုံးမိပါရိတ်ခါလည်းရပါခုံးမိပါအဲ့ဒါကိုဖွင့်လို့ပြပါဆိုစစ်သားတွေပြောစစ်သားတွေကဒီလူတွေထားလို့သူတို့ကအကျိုးမရှိဘူးဘုရားနားလဲတတ်လိုက်ဘာမှဖြစ်ဘူးဟုတ်လားသူကတတ်အငင်းတတ်ရင်တတ်မယ်သူတို့အခင်ပြေဘူးတစ်ခုလောက်ခိုင်းအချင်းသားတွေကတောင်းမှဇလန်းကမတတ်ရကျင်းစရာမကောင်းပါဘူး။ဇလန်းนี่မဟုတ်ကဟုတ်ကလုပ်ပြီးပုံပြပြောသလိုပြောတာ။သူဘာဖြစ်လို့ပြီးပါ။အာသူ့အသက်ချမ်းသာလေး။အာတကယ်ဖြစ်နေရမှာ။အရင်နိုင်ငံမဲမောက်နေချင်းဒီနေ့အဲ့ဒီကွာရှိတယ်ပြန်လို့ပြ။18နှစ်ကောင်လေးတယောက်ရှိတယ်။သူ့ရဲ့ဘေးကမှာအကျဉ်းကျတယ်။သူကငယ်သေးတဲ့18နှစ်17နှစ်ပဲရှိတယ်။အဲ့18နှစ်ကောင်လေးကစကားကိုပြောတယ်။မင်းတို့ကဘာလို့ဒီလောက်ငယ်တဲ့ကလေးကိုဖမ်းလာတာလဲ။ဘာဖြစ်လို့လို့လဲလွတ်ပေးပါကျောင်းရိုက်ရိုက်ခံဘာလို့လဲဆိုတော့အဲ့ကလေးကကလေးဆိုတော့ဇလန်းမပြောတတ်ဘူးမကြခင်အသက်ခံပြည့်ပြီးတည်းအသက်ခံနောက်ဆုံးမှဆက်သားကဘာပြောလဲဆိုတော့မင်းအလောက်တော့လွတ်စီချင်တာဆိုမင်းသူ့ကိုစာအသေးခံတာဒါကတော့ဘယ်သူတည်ရမှာလဲအဲ့ကလေးကဇလန်းမပြောတတ်ဘူးဘာပြရမှာလဲတည်ရမှာဒီ session နဲ့ကောင်ကြီးကဇလန်းပြောတတ်တယ်မတည်ရဘူးတကယ်အသေးခံတော့ငါတကယ်ဖြစ်တယ်အဲ့ကောင်ကြီးလွတ်ပေးလိုက်ဒီနေ့အသက်ကြီးပြီသူပါပဲပြောရမယ်။သူ့ဘဝမှာလောင်လာအကြီးကျယ်ရတယ်။အဲ့ဒီလူရဲ့နာမည်ကိုသူမသိလိုက်ဘူး။အဲ့ဒီလူရဲ့မိသားစုလည်းမသိလိုက်ဘူး။ဒီနေ့အဲ့ဒီလူရဲ့အုပ်စုလည်းတော့မှမသိဘူး။ဂျေဇုတင်တယ်သူမပြောရဘူး။
ဆရာတို့သွားတော့အဲ့ပြန်ပြောခဲ့တဲ့ interview ကိုဆရာကဟောသူရတာငါ့ဟာကမ္ဘောဒီးယားကမာစကားနဲ့ဆိုတော့ဒီနေ့လိုပဲအာရန်အဖြစ်လုပ်တယ်ဒီအာရန်အဖြစ်လုပ်တော့မူရင်းမကောင်းရင်ဆရာပြောတာမိတ်ဆိုရင်ဆရာတို့ရမူရင်းမှာရှောက်ချစ်လိုက်မိတ်တွေလည်းပါဖြစ်သွားမှာလေဟုတ်ချစ်လိုက်အာအပြစ်လို့သွားပြီအပြစ်သားဖြစ်သွား तू ကနေမွေးဖွားလာတယ်ဒီလိုတော့ဖြစ်တော့မှာလေအရှိရှိဒီသားရီမင်းဆိုတော့ဒေါ်သားရီနဲ့မွေးဖွားလာတယ်ဘဝရီဆိုတာအများကြီးကျိုးမဲ့တယ်ရှုလီရဲ့မှာမိဘရဲ့အိမ်အောင်ဆက်ဆက်ရှိတယ်ဆက်နားတယ်ဖေးဒီမတီဘွေးတော့မတီဒီဖေးဘွေးတယ်ဘဝရီအများကြီးဖြစ်တာသူရီဆိုတာအများကြီးပဲဒေါ်သားမှာဝိဒနာရီနဲ့အကုန်လုံးတိုင်ပတ်တယ်ဖျားရှာပါနာအာရုံအာရုံအချိန်ကတော့အာရုံဘုရားမမုန်းမွားဘူးတော့အဲ့ဒါဆိုမုန်းသွားတဲ့အချိန်ကတော့မားတယ်အာရုံဒေါသထွက်သွားတော့မဟုတ်ဘူးအာရုံဘုရားသနာအဲ့လိုဘုရားဆုံးဖြတ်ဒီအာရုံနဲ့သူ့ရဲ့မွေးလာတဲ့လူတွေကိုတို့အရင်ကသနာသူသားသမီးတွေဒီလူတွေကဘယ်သူကိုယ်တိုင်အသေးခံမလဲသူကိုယ်တိုင်အသေးခံယေရှုခရစ်တော်ကိုသောနာကောင်းလေးတရားဥပ္ပါ10နှစ်ကောင်းလေးဥပ္ပါ16နှစ်ကောင်းလေးပါလုပ်ခဲ့တာတည်းအသေးခံခဲ့ဘာလို့လဲသူကိုယ်တိုင်ဒီကဒါကဒီအလုံးခံဒါပေမဲ့အာရန်ရှိတဲ့အချိန်မှာတော့ယေရှုကလောကအောင်မလားအာရန်ပြီးတော့မှနှစ်ပေါင်း4000ကျော်မှလာဒါပေမဲ့အဲ့နှစ်ပေါင်း4000ကျော်မှလာလို့အာရန်အပြစ်မလို့ဘုံမဟုတ်အဲ့လာမယ်ဆိုတာသူကိုယ်တိုင်လာအသေးခံမယ်ဆိုတာယုံနေဆိုရင်ယုံနေဆိုရင်တိုးယူပြီးတော့မှတိုးကမပြောပြမယ်ငါတို့ရဲ့အဖြစ်တွေကိုစားဒီသူကဘာဖြစ်တာလဲယူသွားတယ်တကယ်တော့ဒီသူကယူနိုင်လားဘယ်သူကယူမှာလဲယေရှုခရစ်တော်ကယူဘုရားနားလဲဒီသူကဘသူ့ကိုပုံဆောင်လာလဲယေရှုခရစ်တော်ကကြိုးယုံတာဆင်ယံပေးရဆိုနားလဲတကယ်ဒီအင်ဝယ်တော့မယ်ဆိုရင်တပတ်လောက်ကြီးပါလို့ရတယ်ခြေထားလိုက်တယ်ဒီအကြိုင်ပိုင်ပိုင်တော့ဘူးညဝယ်လို့မရအောင်ရှားတယ်အဲ့လိုသဘောပဲဟိုးသာပြီးတော့မှခေတ်ဆက်ဆက်လူရယေရှုခရစ်တော်ကိုကြည့်။ဘုရားရဲ့နှလုံးသားအရင်ပြန်ကျေ။ဘုရားရဲ့ကြီးရဲ့တော့ဒီမှာတယောက်ကမှမရေမရောက်စေဘူး။အဲ့တော့ဘုရားရဲ့နှလုံးသားအရင်ပြန်မှန်းလာတော့သူ။တချို့တွေဆိုတကယ်မိဘရည်နဲ့တိကျတောင်းပန်ပြုစုခြင်းမခံရအောင်။ဘုရားအရင်ကိုခံစား။အဲ့လိုဒီအချိန်အရင်ရေးကြည့်။ကောင်းတဲ့တစ်ခုလုံးကဒီနေရာကိုသူပြီးယူစားတယ်။ပါဘူးဆိုင်လေတော့ဆရာရဲ့နှုတ်တရားတွေတရားရှင်နှလုံးသားတွေကပြောတဲ့စကားတွေပြောထွက်ပါစေတရားအရင်ယူဆိုင်ဘလောက်ချင်လဲဆိုတာသိစေဘုရားရဲ့နှလုံးခုန်တမ်းမြန်တယ်သူချက်ဒါတော့ဝေးလို့ရအောင်သမီးတို့ကဝေးရအောင်ဘုရားနဲ့ဝေးနေဘုရားအနာကိုပြန်လာစေလူတွေကမသိဘူးတော့အချို့ကချင်တယ်ကောင်းတဲ့နိုင်ငံသွားဖို့ဘုရားရဲ့အိမ်ကိုသွားဖို့ငါကောင်းလာလို့ပြီကောင်းတဲ့နေရာသွားမယ်ဘုရားကျောင်းပုံမှန်တိုင်းသွားပါเนี่ยนามเลยอกูยูยูเลยครับอกูอ่ะนี่ยังคงมาแห่เสร็จแล้วไอ้หมาเบ้ฮู้ตะลงจ่อไล่ตะลงอ่ะปุ๊บเนี่ยถ้าอลูโลก้าวล่ะมะล่ะก้าวล่ะกูไอ้จ่อไล่เนี่ยเบ้ฮู้อ่ะก้าวเนี่ยอุบาเลยมะก้าวเนี่ยอุบาเลยย้อซะตึกโกดูก้าวอ๋อดูลงไปลงไม่ได้อ่ะไม่ได้ลงฉิเสียกูรายอ่ะบาขึ้นมาเลยเบ้ฮู้อึดเปลี่ยนจ่อเอาหล่ะห่มล่ะครับลงนี่แล้วกูเนี่ยกูเสร็จแล้วไอ้ไดมอนด์လူ့ဘာအပြစ်ရှိသွားပြီလူ့ဘာကျင်တာငါကောင်းအောင်လုပ်နိုင်မယ်လို့ကိုယ့်ကိုစီးတော့နိုင်မယ်လို့ထင်စီးလို့မပြောင်းတဲ့ဟာကြီးအပြစ်ဆိုကောင်းတာဘယ်လောက်လုပ်လို့ကောင်းတာမရှိဘဲတော့မဟုတ်ဘာဆက်ပြမကောင်းဘဲတော့ဆက်ပြဘယ်လောက်ပဲကောင်းအောင်ချွတ်လို့မရတာရှိတာမရှိဘူးလားရှိပါရဲ့အပြစ်ဆိုတဲ့ဟာလေဘာလို့မှစီးတော့လို့ဖခင်ရဲ့အသွေးနဲ့ပဲစီးလို့ရတယ်ဟာယေရှုခရစ်တော်အသွေးသွင်းခဲ့တယ်ဒါတို့တကယ်လို့အပြစ်တွေစီးတော့ဒီအပြစ်မှာတော့လိုက်စီးနေတာပေါ့ဒါပေမဲ့ဘာဖြစ်လာလဲမမြင်ရတဲ့ဝိညာဉ်တွေပဲမှာသားတို့အဖြစ်တွေအားလေသမီးတို့အဖြစ်တွေဆရာတို့အဖြစ်တွေအားလုံးလူတိုင်းအားလုံးအဖြစ်သားရေးပဲအဲ့အဖြစ်တွေအားလုံးဘုရားရှင်ရှေ့မှာရောက်တယ်အကုန်လုံးမြင်ယူနေတယ်စည်ရင်းတွေပေါ့ပစ်စည်ဒါပေမဲ့အဲ့ဒီအားလုံးခြေဖြတ်နိုင်တာစေးနိုင်တာယေရှုခရစ်တော်ရဲ့အသွေးပဲရှိတယ်အာမင်ယေရှုကအလောက်ချစ်တာပေါ့ဟိုနေကဒီရှေ့မှာဆရာနဲ့ထိုင်တဲ့ကလေးတွေသူတို့အနာဂတ်မရှိဘူးမိဘတွေဆရာနဲ့အနာဂတ်သူ့ကိုမထားရဘူးဒါပေမဲ့ကျမ်းစာမှာဘုရားရှင်ကပြောလဲတာကောင်းနေနိုင်ငံတော်ကဘုရားနိုင်ငံပို့သူငယ်တွေနိုင်ငံဖြစ်တယ်စတိဗ်ဂျော့ကြားဘူးလားဆရာဝန်ကြီးပြောတာဒီ account iPhone iPhone မထွက်ဘူး iPod ကိုထွက်တယ် iPod ဒီလား iPod ကဒီလိုဖုန်းစားလို့မရဘူးဒါပေမဲ့ဘာလို့
တို့ကတချင်းနေနားထောင်ကြရတယ်။တေးသေးလေးနေ။အဲ့ဒါမတိုင်ကြီးကဆရာတို့ငငယ်တော့ဆိုသူကဘာနဲ့နားထောင်လဲဆို။တိတ်ခွေနဲ့ကဆပ်ခွေနဲ့နားထောင်။ဆရာအိမ်မက်တာမှတ်သေးတယ်။နောက်ပိုင်းကဆပ်ခွေခစ်ကုန်သွားတယ်။ပါတော့ Walkman ပေါ်လာတယ်။ CD ခွေလေး။ဘယ်လောက်လောက်ရှိရဆက်ကလေးထဲမှာ CD ကြားကြားထည့်လိုက်တယ်။တချင်း12ပုတ်လောက်ပါ။နေချက်ကလေးနဲ့နားထောင်ဒါခစ်မိတယ်ပေါ့။ပြီးကြောက်ပွေးထဲမှာဆိုရင်ကလေးတွေ CD ကြားတွေထည့်လာတယ်။ဆယ်ပြားဆန်လာပြားပတ်သက်ချင်းပွေရတယ်တချင်းတွေ။ကျဲရဟောပါလို့လာလေလဲထည့်ပြောမှနားထောင်အဲ Steve Jobs ရဲ့လူပါလေတလောက်လောက်ဆက်ကလေးထဲမှာ CD ထည့်ရစီအောင်မလုပ်နဲ့တချင်းပေါင်းဘယ်နေရာဘယ်နှထောင်တက်တယ်သူနားထောင်ရောက်တော့ထွင်တာ iPod MP3 ကိုပေါ့ကြားလို့ရပါလားကြားပါလေ Steve Jobs ရဲ့လူစားထွင်အမှပြပြမယ်နော်သူမှသူလဲလို့အိမ်တော်ရေးပြဿနာရှိလက်ပထမအဆင်မပြေတာရှိပထမမျိုးသမီးတယောက်ရှိတယ်သူတို့တရားဝင်အောင်မယူဖြစ်ဘူးကလေးရပါအလုံးမယူတာအဲ့မျိုးသမီးကအားဆိုးတယ်။နောက်ပိုင်းသူအိမ်အောင်ကြတယ်သူကလည်းရမ်းချုပ်တွေ့။သူအိမ်အောင်ကြတယ်သူဒီကောင်ငန်းတွေသူကွန်ပျူတာကုမ္ပဏီပေါ့နော်ကွန်ပျူတာတွေသူထွင်တယ်သူလုပ်တယ်။အမအရင်အဲ့မိန်းမနဲ့သူတမီးပေါ့တမီးကငယ်ငယ်လေးရှိတယ်။အဲ့မိန်းမအမြဲတမ်းသူရောအမြဲလာတယ်။ပတ်စံပဲအမြဲလာတော့ငွေလာပြန်တယ်။သူကပတ်စံမပေးခြင်း။သူတမီးကိုမတတာလို့ပေါ့နော်သူတမီးကိုအရန်ပြစ်စေချင်တာသူပတ်စံဘယ်တော့ပဲပြေးပြီးအဲ့ကလေးရဲ့အမေကဘာလို့ပြစ်လာလဲ။ချုံပြစ်တော့မှမပြီးကြဘူးအိမ်ကောင်ကဝယ်ရပြီလေအေးကိုငှားရင်ငှားလိုက်ပြီရောင်းရင်ရောင်းလိုက်အဲ့လိုပြောအဲ့ဒီရုံးလာပြီဆိုသူကစကားကိုမပြောချင်သူ့အလုပ်သူလုပ်တယ်သူ့အလုပ်သူလုပ်တယ်အိမ်သားကြီးကဒီတိုင်းနဲ့နေရပဲကိုလျှောက်သွားဒီလျှောက်သွားရောင်းမှာကလေးကတော့မသိဘူးသူ့အမေကတော့ကသူကလေးသူ့တမီးကိုသူလည်းအားချက်ဒါပေမဲ့အဲ့အစင်မပြေဘူးသူကအိမ်တော်ရဲ့ဒါပေမဲ့သူ့တမီးကိုသူလည်းအားချက်ပဲသူ့တမီးကဘယ်လိုခံစားလဲဆယ်ကျော်သားရောက်လာငါအပြင်အောက်ဘီယူဆိုင်ရတာဘာသူ့အမေကအမျိုးမျိုးသွေးပူရတာရှိရတူအပြာဒီ iPod ကိုထွေပြီးတော့လေပထမဆုံးနေကဘာကိုချပြတော့တင်းစားသမားတွေအကုန်ရောက်နေခမ်းမရင်မှာဖြစ်သူ့အပြင်နဲ့သူ့သမီးနဲ့လို့စောက်မှုဒီခေါင်းမုန်းလို့နေရာမြန်မာတွေ့ရသူ့အပြင်အပြာပါဖြစ်တဲ့ညာဖြစ်တဲ့သူ့အပြစ်တွေနဲ့တင်ပြီးတော့မှသူ့သမီးကဖတ်တော့ဖတ်သွားတော့မယ်ဆိုတော့အဲဒီသူ့ရဲ့ Walkman နဲ့သူကသူ့မိလို့ရွယ်ကောင်းပါလေထဲသူနဲ့ချက်ကိုတက်လိုက်သူတမီးကအဲ့တော့တက်ပြီးထွက်လိုက်တော့သူ့အဖေကနောက်ကနေနည်းနည်းရှောက်ပြီးလိုက်လာပြီအဲ့ဒါကြီးကိုလှုပ်လိုက်ဒါအဆုတ်ကြီးတယ်မကင်သေးတယ်အဲ့တော့ Sony Walkman ဆိုအကောင်းဆုံးလေဘယ်လိုပြောရလဲအကောင်းဆုံးခုဒီနေ့ပြောမှဆိုဖုန်းထဲမှာ iPhone လို့ပြောတကယ်ကောင်းတဲ့ဟာကိုကင်ထားတာသူ့အဖေကအဆုတ်ကြီးလို့ပြောတော့ဘာလို့အဆုတ်ကြီးလို့ပြောတာလဲပြည့်ပြန်ပြောမင်းကတစ်ချင်းမှဘယ်နှဖုန်းစားလဲစနဖုန်းလောက်စားတယ်လောလောလေးထဲမှာတစ်ချင်းပေါ့900တထောင်လောက်တက်လို့ရတယ်ဒီရလုံးတက်လို့လာတော့သူ့အဖေကြောင့်ဘာမှမသိဘူးဒီလိုကွန်ပျူတာကုမ္ပဏီတွေလောက်နေဆိုသိတာခဏလိုက်ခဲ့ဒီကမျိုးတွေဘေးပေါက်ကနေချိန်ခိုင်းတာခိုင်းရဂျိန်းတော့လူတွေအများကြီးထိုင်လူတွေသူရှင်းပြတော့တော့လူတွေဆိုတော့အရှမ်းအော်ဒီလိုမျိုးထွင်နေတယ်ဆိုသူထွင်ပြီးရတဲ့နောက်ပိုင်းမှာလေဒီ CD ပြားတွေကုမ္ပဏီတွေကက်ဆက်ကုမ္ပဏီတွေဒီ CD နဲ့နားထောင်ကုမ္ပဏီအကုန်လုံးအလုံးမပြည့်တော့ကုန်ပိတ်လိုက်ရဘူးမှမဝယ်တော့ဆန်ဒီဝီကေရောက်လာတယ်ဒါကိုဝင်လို့သူရှင်းပြသူတမီးရချင်းနေမှာပြရကပညာရှင်ပဲသူတမီးရချင်းကောင်းမှအတော်ဆုံးပဲဒီမှာသူရမ်းသိလားကြည့်ဘောသူဒီဘလောက်တော့သူတမီးကိုတအားချက်တာရမ်းဖြစ်စီဒီကောင်းမှမဟုတ်ပါဘူးတအားလို့တမီးတို့ရဲ့ဖန်ဆင်းခြင်းအတေးကတကယ်ပညာရှင်ပဲအကုန်လုံးဖန်ဆင်းတာစကြဝဠာတုံးခံစင်တာဒီလူစိတ်ခံစင်တာ tracer ရေလဲခံစင်အရောက်တိုင်းခံစင်တာသူရဲ့တကယ်ကိုအချစ်ဆုံးလက်ရလေးပဲသားတော့အရောက်တိုင်းပါသားတို့အရောက်တိုင်းတပီးတို့အရောက်တိုင်းသူအချစ်ဆုံးလက်ရလေးမိဘတွေတောက်မှုထားခြင်းခံတာသူရောင်းဝိုင်းနေဟိုနေ့ကလေးဒါမဲ့မိဘတွေကတော့သူတို့ဘာပေးမယ်ငါတမီးကျွတ်ဆိုပြီးဘာဆုလဲဆိုတာလည်းမရှိဘူးကြောင်းထားမယ်ဆိုတဲ့ဆန္ဒလည်းမရှိဘူးဘုရားကြောင့်ကြည်ရမယ်ဘာလဲတော့အဲ့လိုပဲပြင်ဖြစ်ဘုရားရှင်အဲ့ကလေးလိုပါပေးချင်တာနိုင်ငံကိုပေးချင်တာလို့ရှိတယ်အကောင်းကြီးနိုင်ငံဒီလောကနိုင်ငံတွေမဟုတ်ဘူးเนาะအမေရိကန်နိုင်ငံမဟုတ်ဘူးဒီနေ့ transition ဘုရားသခင်ပုံမှန်နေလေတတိယအကောင်းကြီးပုံမှန်နေသူ့ရဲ့နိုင်ငံဆိုတာအချင်းပဲအရှက်ခံကြဒီအမေရိကန်နိုင်ငံဘလောက်ပဲခင်ဗျခင်ဗျဘလောက်ပဲကျွေးပါကျွေးပါအကောင်းကြီးနိုင်ငံတော့လည်းရှင်လို့တော့မရအောင်အဲ့နိုင်ငံရဲ့ဘယင်ကတခုလုံးရဲ့ဘယင်ကအကူရဲ့ဖားတယ်စောနာလို့ဒီ MP3 တွေပဲပေးချင်တာပေါ့နော်စတီဗ်ဂျော့ဆိုသူထွေလာရတဲ့သူ့အမျိုးပေးလို့ရတာမရပါဘူး
ကမ္ဘာအပေါင်းဆုံးသူပေးလို့ရတယ်။ဒါပေမဲ့ဒီကောင်းတဲ့ဘောဘာဘာဘာကိုပေးချင်တာ။သူရဲ့နိုင်ငံတစ်ခုလုံးကိုပေးချင်တယ်။အဲ့ကလေးတွေတော့ပေါ့နော်။သားတို့သမီးတို့တော့။နိုင်ငံအားပေးချင်တာ။ဒါပေမဲ့ကိုရောအဖြစ်သားတွေဖြစ်တော့ဘလို့မှဆက်ခံလို့မရအောင်ဖတ်ဆက်လို့မရအောင်ဖတ်ဆက်လို့မရသူဘာလုပ်ပေးမလဲ။သူပဲပြေရှင်းပေးမယ်။ကိုယ်တို့ဖြစ်တဲ့အားလုံးစေချုပ်ကိုတူရိုက်။နိုင်ငံဝတ်ပြတာပေါ့သူရဲ့အသက်နဲ့သူရဲ့သွေးကိုပေးလိုက်။အမှုဒီနေ့ပြောပြမယ်။ယေရှုခရစ်တော်ကလဝါကားရိုက်မှာအသေးခံတယ်ဆိုတော့သူ့အသွေးသူ့အသေးဆုံးနဲ့အသေးခံတော့ဘာဖြစ်တော့လဲဆိုတော့တားလို့သမီးလို့ပြော။အကိုရိုးရဲ့ဝေဒနာတွေအကိုရိုးရဲ့ဒဏ်ရာတွေအကိုရိုးရဲ့ပြဿနာတွေအကိုရိုးရဲ့အဖြစ်တွေအရောက်တိုင်းတော့ကိုသူကပူဇော်ခံ။ခံပြီးတော့မှသူတည်သွားတယ်၃ရက်။ညသုံးရက်မြောက်တဲ့နေ့မှာသူတည်ချမ်းနဲ့ရှင်နဲ့ထားမြောက်ဘာပြောလဲဆိုတော့ငါဒီလိုမစုံသင်တို့မစုံပြည့်ပြီမထားဘူးမင်္ဂလာဆောင်လာကြားဘူးလားဒရူသားနဲ့ဒရူသမီးတွေဘာပြောလဲအိုဒီဖြစ်စီနာဒီဖြစ်စီဘာမလုပ်ဘူးလဲဆောင်းမယ်အဲ့ယူရီဆိုတာတော့လိန်တက်တာပဲမစုံကြောပြီမှာဘာဖြစ်တာလဲဆုံးဆုံးမချုပ်စုပ်ပြခံရတဲ့အပေကြီးစုပ်ပြခံရတဲ့သူတွေရှိတယ်အိမ်အောင်မျိုးဆော့သွားတဲ့လူတွေကဆက်ပြားရလို့ပေါ့ဒါအားချက်ကငါတို့မစုံပဲဘာဖြစ်တာဟုတ်ကြောပြီးကောင်းနေပုံပေါ်မှာပြန်တက်အရှင်ဘုရားရှင်ကိုဖရားလေးသုံးပါးပြန်ဝင်ကျွန်တော်ဖရားဒီနေ့လောကမှာရှိတယ်။အားလုံးသမီးတို့များစိတ်ကိုသာဗတိယောက်ကပြန်လာတယ်လို့ဆိုတာ။တော်တော်ကောင်းဝင်နိုင်တော့ဝင်နိုင်တာပဲအချင်းတီတာနဲ့တော့တော့။ဘာနဲ့မဟုတ်ဘူး။သူကလည်းကိုစီတော်ပြီးတော့သူ့ရဲ့သူ။ရှမ်းရှင်ပုံပြီးစား။နိုင်ငံကိုပေးခြင်းမှာလို့ရှိတယ်။ကောင်းဝင်နိုင်ငံကိုပေးခြင်း။ပြစီတဲ့တရားမှမရောက်စေဘူး။အလောက်ကြီးဆန္ဒရှိတယ်။
ီးမူကျွေးခဲ့ရတယ်ဘဝမှာဖြစ်ရှင်တာမဖြစ်ခဲ့တဲ့အားလုံးဖြစ်ရှင်တာဖြစ်ခဲ့ရတယ်ဘုရားသိတယ်ဒီအမျိုးသမီးတယောက်ကဘဝမလောက်ဘူးဒီမှာဖတ်တယ်မင်းအမျိုးသမီးတယောက်ကစိုးစောမိတ်မာတယ်ဒီတစားအမျိုးသမီးဖြစ်မယ်လို့ထားတယ်လူတွေကတော့ဒီတစားအမျိုးသမီးဆိုသဘောကျတာကျပါဘူးမကောင်းတဲ့မိမလည်းသူဘယ်ဘယ်လိုဘဝနေတာလဲဘယ်သူမှမသိအိမ်တော်ဝဲတာနေဆောင်းတော့လမ်းမေးရောက်သွားတယ်သူကဘယ်သူမှမသိမတူမျိုးမှာယေရှုခရစ်တော်ဆိုတဲ့လူတယောက်ကရောက်လာ။နောင်တတရားဟောတယ်။အပြည့်လူချင်းတရားဟောတယ်။လူတွေအားလုံးကစီရင်နေတယ်။သူ့ကိုမလိုချင်။မယေရှုအပြည့်သားလူဖြစ်တယ်။လူတွေတအားချစ်တယ်အကောင်းဆုံးပြန်ဖြစ်စေချင်။သူအိမ်မိတော်တာခံစားလူကတယောက်နဲ့တယောက်နဲ့ချစ်လို့ရှိရင်သူရှိတဲ့ဟာပါဖြစ်စင်တာလေ။ပေးချင်တာအကောင်းဆုံး။အမှအရန်အဖိုးများစွာထိုက်တဲ့နာလူစီကိုဆရာပြပြမယ်နော်။နင်းစီပွင့်တယ်နေစီပွင့်6ပန်းတော့အပွင့်ရွက်အောင်လေအများကြီးသိကြစနဲ့မရေရအောင်နော်လက်နဲ့သိကြခုပါမပြက်စီအောင်ဒီ essential wire ဆိုတဲ့ဆောင်းလာပြီးတော့စီထုတ်တဲ့ company อ่ะနောက်လို့သိကြညညညလေးခေါ်တာပြီးတော့မှအချိန်တန်လဲအချိန်ပေါ့ပေါင်းပါတယ်အရွက်2000တော့ကိုပေါင်းပါစီလေးကတစ်စက်လောက်ရနေစီနေစီစီတပင်းရဖို့ဆိုရင်အရန်ပေါ့နေစီအခင်းနေအားကုန်ဒီလောက်တော့လက်သန်းလောက်ရှိတဲ့ပလင်းလေးတွေအဆ80လောက်ပဲပါညီမငွေနဲ့ဆို5သိန်း6သိန်းလောက်ရှိတယ်ဈေးကြီးတာမကြီးလားကြီးပါရဲ့ဒါမှမဟုတ်အဲ့ဒီအစီရဲ့တစ္ဆက်ကလေးရတယ်တအားငွေရတော့မှအကောင်းဆုံးပဲအရန်ချမ်းသာတယ်သူတွေကအဲ့ဒါတို့ဝယ်တာရေငွေတွေဒီကက်မီကယ်ဟာတွေပွဲတော့တဘာဝတ်စီဒီပုံမင်းလည်းတော့မတော်မင်းတော့ချမ်းသာတယ်စီးပွားရေးတမနာဒုစီမရအဒုစီလိုပဲအရင်စေးကြည့်တယ်ရွှေစုလိုပဲသူကအဲ့ဒါလိုပဲဆိုတချို့တွေကမင်္ဂလာဆောင်မှာမလုပ်တာဆိုကို့မင်္ဂလာဆောင်နဲ့အဲ့ဒါကိုမွေးအောင်လုပ်တယ်အဲ့ဒီမျိုးသမီးကမင်္ဂလာဆောင်ဆရာအနာဂတ်ရှိတာရှိဘူးရှိဘူးဒါပေမဲ့ तू မှအနာဂတ်မရှိဘူး तू ဘယ်သူမှလည်းမလုပ်ချင်ဒါပေမဲ့ तू ဘာလို့မှမသိ तू စုပဲညောင်းဝယ်တယ် तू လိုက်ဝယ်တယ် तू ဘောမှာ तू အနာဂတ်ပြောက် तू ဘယ်သူမှအလုံးမရှိဘူး။ဒါပေမဲ့အဲ့ဒီမှာယေရှုခရစ်တော်ဆိုတဲ့တရားကရောက်လာတယ်။အဖြစ်သားတွေကိုချစ်တယ်။တရားပြီးတရားကိုဖြစ်လွတ်တာသူတွေ့တယ်။အနာရောဂါတွေငြိမ်းတာကိုတွေ့တော့သူအရာကျေစုတဲ့ဒီစီမွေးကိုယေရှုကိုသူကပေးတယ်။ယေရှုကညစာစားတဲ့အိမ်ဖာရိရှဲတယောက်ရဲ့အိမ်ကိုသူသွားလိုက်တယ်။အနာရောမကပ်ရဲဘူး။သူတော့မှရက်နေတယ်။အနာရောမှာလည်းချီတော်ရင်နာမှာအနာရောမှာနောက်တော့မှာသူရက်ပြီးတော့မှသူမျက်ရည်ကျเนี่ยยิชุเปฉราบบ่จ๋าตุสมัยเนี่ยตกพี่ละมาตุสิตุยันตุเจซุเตนโหอภิชุเชิญหลาเปาะพะยาเยต้ารอซอตุติเดอาไรอภิชุหลาบี้ยุยนอกโหลูกีอาล้องอภิชุยุยนอกโหตุอภิชุเชิญนาบี้เนนามะตุเดนาวายาโหตุนาวายาติดีอาตุเปรอมามะลุชิအရင်သူရှာရတဲ့ပုံတွေနဲ့ဒီစုရတဲ့စီတွေအားလုံးပဲဒီအရှင်တော်သူပေးတယ်။ဖာရိရှဲကပြောလဲဆိုဒီလူကတဲ့ကရော့ဖာမန်လို့ရှိရင်ဒီအမျိုးသမီးမကောင်းမှန်းသိရမယ်။ဒါပေမဲ့ယေရှုကဘာပဲပြောလဲဆိုသူ့မိမကိုလှည့်ပြီးရှီမောအားလည်းခက်ခက်ကြီးစက်တင်းတင်းဒီမိမကိုမြင်တော့ဒီလေလူတွေကလည်းမမြင်ကြဘူးဗျာ။တချို့တွေကအမျိုးသမီးတွေကိုမမြင်ဘူး။ကျိုးရအသိဥစရာလေးနဲ့နာမည်တည်းဆရာကတော်လေးနာမည်မသိကြဘူးမြူသမီးကိုကောင်းမဖြစ်ဘူးကျိုးရဆရာကိုမြင်မြင်ပဲဆရာကိုပြုစုတဲ့သမီးကိုမမြင်ကြဘူးယေရှုကရောက်တိုင်းကိုမြင်တယ်မြူသမီးကိုမြင်တယ်ကျိုးရသမီးတွေနော်ဒီသားစုတွေမှာတချို့မိဘတွေကသားတွေကိုပဲကူစားပေးတယ်သမီးတွေကိုသိကူစားမပေးဘူးဒါပေမဲ့ယေရှုကမိန်းကလေးတွေကိုမြင်တယ်ရှီဘောတတိထိုမိမကိုမြင်တော့ဒီမှာလည်းတချို့အမြင်မခံရရှိတယ်။သူမင်းကောင်မြင်တော့မောင်တို့မြင်လာ။ဆရာယေရှုကစောပလက်စီကိုမြင်လာ။တယောက်ချင်းစီပြောတယ်။တယောက်ချင်းစီဘောကဖြတ်တန်းလာတဲ့ဟာတွေကျိုးပဲ့တဲ့ဟာတွေအားလုံးမြင်
န်နိုင်တယ်သူများကအနိုင်ကျင့်တယ်ဆရာတို့ဆိုးတယ်လို့ပဲမြင်တယ်ဒါပေမဲ့အိမ်မှာသူ့အဖေကသူ့အကန့်ခံနေရတာမြင်လားဒေါသတွေကအားကြီးနေဖေကမြေကိုကြိုက်တာပဲတွေ့တယ်ဖေကသူ့အနိုင်ကျင့်တာပဲမြင်သူ့အထက်ကဒေါသတွေတက်တည်းမှာသူများကိုပြန်ဖိုးပြစ်တာဆရာတို့မြင်တယ်ဒါဘယ်သူကမြင်တယ်ဖေကရှိမြင်တယ်တချို့တွေမနဲ့ကြောင်းပါလေမိဘအလိုက်ကိုတချို့တွေမိဘအလိုက်ဖူးနိုင်ကိုမိဘအလိုက်ကိုအမေနဲ့ဖေကတရားလုံးပြန်ဖြစ်တယ်နမိုးလေးကနေပါအေးရအကြောင်းသွားတော့အမရှိဘူးဘယ်သူမှမမြင်ဘူးဆရာမတွေမမြင်ဘူးဘယ်သူမှမြင်တယ်ရှိပါ့မယ်အေးလူသမီးကသူ့မှာရှိရတာလေအားလုံးယေရှုကိုယေရှုကနောက်တစ်ခါအေးဖြစ်ကိုမလုပ်ခိုင်းဘူးတင်းပြစ်ကိုလွတ်တယ်လို့သူ့မှာဒီလောက်များတဲ့အဖြစ်ကိုဘယ်သူကလုပ်ပေးလဲယေရှုဘာလို့လုပ်ပေးရလဲယေရှုကအတွေ့အတာမရှိတာမရှိတာရှိပါတယ်ဘာလို့မရှိလဲဘလောက်ပဲအဖြစ်မြင်များဘာလို့နိုင်လဲဟုတ်တယ်အဲ့တော့တကယ်လက်ခံတယ်ဆိုတကယ်နောက်ပါရဖို့ဝါးကိုသတ်တော်ယေရှုစီမှာအနံ့လို့ကိုရောဘုရားနဲ့ဝေးတာလေဒီလိုကိုရောကိုရောမပိုင်းလောကရဲ့မပိုင်းခဲ့တယ်ကိုရောကိုပိုင်းနေကိုရောနဲ့ဒီနေ့ကစာပြီးသွားလာတယ်အဲ့ဒါအရင်ကတည်းကအရှမ်းလို့လည်းပေါ့တယောက်ချင်းစီဒီနေ့ပြန်လာဖို့လို့နောက်တစ်ခုဖတ်မယ်မတည့်ရမှာအလုပ်ပါလူကာခန်းကြီး၁၈ခန်းငယ်၅ဝါးကြီး၁၄
心妙的不变化的内恰的看 And anyone who humbles himself 过过内恰的看 Will be praised 心妙的看 Matthew Come No, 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 no
စီပြောင်းလို့ဝေးလာမလို့ဝေးပါဟုတ်ပါပါတခင်ယေရှုကလာအသေးခံပြီးပြီးတော့ဘယ်သူကပဲပြန်လာဖို့လိုပါလဲဘယ်သူကပဲပြန်လာဖို့လိုပါလဲဒါကိုတော်လို့တူပြီးတော့ဖျားရှင်စီမှာတတ်တော်ကန့်နေချင်တယ်ကိုရောပြန်လာတယ်ဒါပြန်လာတူပြီးပြန်လာပြန်လာဆိုဖျားရှင်ပေါ်ပါပေးပါလေနိုင်ငံပေါ်ပေးပါအချင်းတောင်းဖို့တည်လာတယ်ကောင်းနေကောင်းပြန်လာပေါ့ယေရှုပဲတော့ဒီဝိညာဉ်တစ်ခါပြန်ပြီးအာရုံနဲ့မဟုတ်သေးသလိုဒီဝိညာဉ်ပြန်ထည့်ဘုရားဝိညာဉ်အခုလိုအသိဖြစ်စေပါတယ်ဒီတက်အာဒုတိယအချိန်ဝေးပွားခြင်းကိုခေါ်တာလေပထမအချိန်ဝေးတော့ဘယ်လိုဖြစ်လာလဲအာရုံရဲ့အထင်မှာအသက်လေးဝင်သွားတယ်မလားဘုရားဝိညာဉ်ဝင်သွားတာပထမအချိန်ဝေးခဲ့တယ်အခုလိုအမိဝန်းထဲကနေဝေးလာတယ်ဝိညာဉ်ပါလာတယ်အာပထမအချိန်ဒါပေမဲ့အပြစ်သားတွေဖြစ်နေကြဒုတိယအချိန်ပြန်သက်ခံစင်ခံတရားရှင်ဆရာတွေဝိညာဉ်သဘောတည်းမြန်မာချမ်းသာပါသဘောတင်းတို့တွေကကြောက်နှလုံးသားအောင်လုပ်တယ်အသားနှလုံးသားအောင်ပြင်တယ်သဘောတည်းကိုတွင်းလာမယ်အင်္ဂလိပ်ကဝိညာဉ်အသက်ကိုပြင်မယ်အပြစ်နဲ့ရှိတဲ့ဝိညာဉ်မဟုတ်တော့တရားရှင်ဆရာတွေဝိညာဉ်အသက်ကို